ယနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1389ခုနှစ်ဝါခေါင်းနာပြီးကျော်ရှိရက်ခရစ်နှစ်2015ခုနှစ်စက်တင်ဘာလ9ရက်တနင်္ဂနွေနေ့နဲ့ဘိန်းချိန်ကတလတွင်ဟဲ့တိမ်ပရမညာတော်မြတ်၌ပထမအကြိမ်ဖြစ်စဉ်ကျင်းပပြုလုပ်အပ်သောဝါတွင်ကာလ45ရက်တရားစခန်းပွဲ၏31ရက်မြောက်နေ့နဲ့ဘိန်းချိန်ကတလဖြစ်ပါသည်ဒီနေ့နာနဲ့ဘိမှလည်းသူတော်ကောင်းတို့နေရာဖြင့်နာကြားရမပြီးသေးတဲ့ဓမ္မဒေသနာကသစ္စာဒုက္ခသစ္စာနဲ့ပတ်သက်တဲ့ဘိမှဒီနေ့နံပါတ်3ပေါ့ဗျာသစ္စာဒေသနာပေါ့သစ္စာနဲ့ပတ်သက်တဲ့ဘိမှဘုရားဗျာရှိတယ်ပြီးတော့ရုပ်တရက်မဟုတ်တရားနာပရိသတ်ရောက်ချင်းသစ္စာတရားကိုဟောရလို့မရှိဘူးဘုရားကသစ္စာဟောတော့မယ်ဆိုရင်ခြားဒါနကထာသီလကထာနဲ့စာပြီးတော့ဟောတာဘုရားပြောရှင်ရှောင်းပြောရင်တော့တွင်းထဲမှာကိလေသာအညစ်အကြေးကိုစင်ကြယ်သွားအောင်ရှိတော်တုတ်တင်ပြီးရပေါ့မှန်ပါဗျာဘာနဲ့ဥပမာတူတယ်လဲဆိုတဲ့အခါရှင်းတော့တော့ဒီနေ့ခေတ်လို့မဟုတ်ဒီအဖို့စားတွေကိုအယောင်ဆိုးပြီးတော့ဟောတာရှိတယ်မှန်ပါဘူး။နောက်ဦးဇင်းတို့စာသင်တိုက်မှာရောက်တဲ့အချိန်ထိကြာသင်္ကန်းကြီးဆိုးပြီးဟောတာရှိသေးတယ်။အဲ့လိုအဖို့စားတွေကိုအယောင်ဆိုးတော့မယ်ဆိုရင်ပင်ကိုရှိပြီးသားအယောင်ကိုချွတ်စေးတင်ပလိုက်အဖြူထဲပဂတိပြန်ဖြစ်အောင်ဆိုတာချွတ်စေးတင်ချွတ်စေးတင်တော့အယောင်အဟောင်းနဲ့စင်ကြယ်သွားပြီတန်ရှင်းသွားပြီဆိုတဲ့အချိန်ကကြာမှာအညစ်အကြေးတွေအလုံးကင်းစင်လို့အဖြူထဲပဂတိဖြစ်ပြီဆိုတဲ့အချိန်မှာမိမိလိုတဲ့အယောင်ဆိုးလို့ရတာဟုတ်မှန်ပါဗျာအဲ့ဒါလိုမှမဟုတ်ဘူးဆိုရင်တော့ပင်ကိုအဟောင်းအယောင်အဟောင်းဆိုပါစို့ရင်ကအပြာရောင်နောက်အနေရောင်ဆိုးတော့မယ်ဆိုတာအပြာရောင်ခံနေအနေရောင်ဆိုးလို့ပဲအဆင်ပြေမလဲမှန်ပါဗျာအဲ့ဒီချိန်မှာဒီအပြာရောင်နဲ့ကုံလောင်းဆိုချွတ်စီးတင်လိုက်ရမှန်ပါဗျာရှုတဲ့ပကတိဖြစ်သွားပြီဆိုတဲ့အချိန်ကကြာမှာမိမိလူရာအယောင်တင်လို့ချင်းလေးနဲ့ဆွဲမြဲတယ်လို့ဆွဲမြဲတယ်ကြည့်လို့လည်းကောင်းတော့ဗျာမှန်ပါဗျာထိုနည်းတူဆိုပါပဲတတ္တဝါတို့ရဲ့တဏ္ဍာမှာတွင်းထဲမှာရာဂအစရှိတယ်လောဘအစရှိတယ်ဥပ္ပကိလေသာတွေကနေပြီးတော့ဘင်္ဂုမူလဘနောဝိညာဉ်အပေါ်မှာပေလူညစ်ညူးနေတယ်အဲ့ဒီစိတ်တွေဘုရားဗျာရှိတယ်အရင်ဆုံးစင်ကြယ်အောင်ရှေးကြောပဲအရင်ဆုံးစင်ကြယ်အောင်ရှေးကြောလို့စိတ်ရတန်ရှင်းစင်ကြယ်လာပြီဥပ္ပကိလေသာတွေပါလာပြီဆိုတဲ့အချိန်ကကြာမှာသစ္စာတရားဟောတာအဲ့ဒီဥပ္ပကိလေသာဆိုတဲ့တရားရှေးကြောတုတ်တဲ့နေရာဘုရားဗျာရှိတယ်ဘယ်နဲ့စာဟောတယ်လဲဆိုတာဒါနကထာစပြီးဟောတာဒါနကထာနဲ့စဟောတာတရားနာပရိသတ်ရောက်ရှိလာပြီဆိုတဲ့အခါကျတော့ရောက်ရှိလာတဲ့ပရိသတ်ဒါနကောင်းမှုတွေပြုချကောင်းမှုတွေကိုပြုမှမိမိတို့ရဲ့ဝိတုပစ္စည်းအတိအကျတွေကိုလူတန်းဘေးကံဆုံးချဲအဲ့ဒီဆုံးချဲဘေးကံလူတန်းပါမှလည်းပဲမိမိတို့အတွက်ကုသိုလ်ရတယ်စသည်ဖြင့်ပြောရတာပေါ့မှန်ပါဗျာဒါနကောင်းမှုနဲ့ပတ်သက်လို့လည်းပဲဘုရားဗျာရှင်အမျိုးမျိုးအနည်းဟောခဲ့ပါတယ်ဒီတစ်ခါတည်းကနော်ဒါနနဲ့ပတ်သက်လို့အပြုရလွယ်တာဟုတ်ဗျာလေကူတဲ့အခါကျတော့လူသားတွေကစိတ်နဲ့စားတယ်ပေါ့တို့ယောဂီတွေကပဲအဲ့ဒီအကြောင်းအရာတွေတော့ဟောလို့ပြရတော့မလဲတို့ကဒီမှာတော့တရားလောက်အားထုတ်တဲ့အချိန်မှာလနဲ့ချီပြီးကြားလာဖြစ်တဲ့အတွက်ဒါနဆိုတာနဲ့လာဖြစ်တဲ့အတွက်ကြောင့်သိက္ခာချင်း
ဟိုကတော့အစရောက်ရှိလာကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ဘုရားဘုရားရှင်ကနေပြီးတော့ဒါနလေးပေးကြကမ်းကြလူကြတန်းကြဒါနကောင်းမှုတွေကိုပြုမယ်ဆိုရင်ကောင်းမှုပြုတဲ့အချိန်မှာအဲ့ဒီဘဝဘဝမိမိတို့အတွက်ဘာတွေအထောက်အကူပြုသွားစေတယ်လဲဆိုတဲ့အခါဥစ္စာပစ္စည်းတွေပေါများကျေဝစီတယ်အဲ့ဒါကိုဘုရားဘုရားရှင်ဟောတာဒါနမပါဘူးဆိုရင်တန်တရားမှာဥစ္စာမွဲတတ်တယ်ဒါကြောင့်တန်တရားမှာသွားတဲ့အခါထက်တန်းကြကြမျက်နှာပန်းလှလှသွားနေရေးအတွက်ချက်သားချက်သမီးတို့နေနဲ့ဥစ္စာပစ္စည်းပြည့်စုံစုံနဲ့ဆိုရင်အထက်တန်းကြကြမျက်နှာပန်းလှလှသွားနေရေးအတွက်ဒါနကောင်းမှုပြုကြဆိုပြီးတော့ဘုရားဘုရားရှင်ဒါနကထာဟောတယ်ဒါနကထာဟောတဲ့အချိန်ကကျတော့လူသားတွေအားလုံးတရားနာပရိသတ်တွေစိတ်ဝင်စားရှိလာပြီတဆင့်တဲ့ပြီးတော့ဒါနကောင်းမှုပြုပြီးပြီဆိုရင်အဲ့ဒီဒါနလေးလောက်နဲ့ပဲခြေနဲ့နေနဲ့ဒါနလေးလောက်ဒါနဆိုတာဟာယောဂီရဘုံဌာနဘဝမှာပြည့်စည်ဥစ္စာတည်ဆုံချင်းဆိုတဲ့အထောက်ပံ့လောက်ပေးနေတာသီလကိုစောင့်အောင်သီလလုံခြုံတဲ့အချိန်ညာကြမှာရောက်နေရဘုံဌာနဘဝမှာသီလလုံမှချမ်းသာရေးကောင်းတဲ့အသက်ရှိတယ်တက်ရှိချင်းချမ်းသာရေးကောင်းခြင်းဆိုတဲ့အထောက်အပံ့ရဖို့သီလကောင်းမှုတွေစောင့်ကြသီလမပါတန်တရားယောဂညတတ်ပြီယောဂများတယ်ဆိုတာသီလတန်တရားဘဝတန်တရားမှာသီလလုံခြုံခဲ့လို့ယောဂများတာအခုသီလလုံလုံခြုံခြုံထိမ့်သိမ်းဆောင်ဆောင်ကြအခြေခံနဲ့စာဟောတယ်နော်အဲ့တော့ဒါနကောင်းမှုကပစ္စည်းဝတ္ထုတီးတီးတွေကိုလူတန်းပေးကမ်းလိုက်ရုံနဲ့ပြီးတယ်သီလကောင်းမှုကြတော့ကိုယ်တိုင်ကနေပြီးတော့မှထိမ့်သိမ်းဆောင်ရှောက်ရတယ်အကျိုးတရားကြဇန်လုံးလည်းပဲသီလကအကျိုးကြည့်တယ်သီလဒီအဲ့ဒီမှာအသက်ရှိစေတယ်အရှင်းလာစေတယ်ဩဇာအာဏာတက္ကမကြီးမားစေတယ်ချမ်းသာရေးကိုကောင်းစေတယ်အစရှိတရားဖြင့်အဲ့ဒါတွေကိုစိတ်ဝင်စားအောင်ဟောပြီးတော့တက္ကကာထာဆိုပြီးတော့ဟောတယ်ဒါနကောင်းမှုတွေသီလကောင်းမှုတွေကိုပြုကြတဲ့ပုဂ္ဂိုလ်တွေဒီဘဝကနေစုနေမနေကွယ်လုံးနဲ့အခါကြတော့နတ်ရွာတုတတိတို့ရောက်ရှိတယ်နတ်ဘုံနတ်ခန္ဓာနတ်ဘဝနတ်စည်းစိမ်ကိုခံစားရတယ်နတ်ဘုံပိဋ္ဌာန်တွေနဲ့နတ်ပြည်နတ်လောကကြီးမှာစည်းစိမ်ကြီးမားလိုက်ပုံကဖွဲ့နှဲပြီးတော့မှအခြေချဟောတာပေါ့နတ်ပြည်နတ်စည်းစိမ်များကြီးမားလိုက်ပုံများလူရဲ့စည်းစိမ်နဲ့မတူတော့စည်းစိမ်ကြီးတယ်အဲ့ဒါဒါနကောင်းမှုသီလကောင်းမှုတွေရဲ့အကျိုးကြောင့်နတ်ပြည်နတ်လောကမှာဆိုရင်စီးပွားရေးအတွက်မပူရဘူးအဲ့ဒီစာဝတ်နေအတွက်အခက်အခဲမရှိဘူးချောင်းချီတဲ့တက်တာတွေလွတ်လပ်တဲ့စီးစိမ်ကြီးမားတဲ့အကြောင်းအသက်တန်းလေးလည်းပဲရှည်တဲ့အကြောင်းဘုရားရှင်ကိုယ်တော်မြတ်အဲ့ဒါတွေခေါ်လိုက်တဲ့အခါကျတော့လူသားတွေရဲ့စိတ်ထဲမှာလန်းဆန်းပြီးတက်ကြွဒါနကောင်းမှုပြုခြင်းစိတ်တွေသီလကောင်းမှုပြုခြင်းစိတ်တွေအတိဖြစ်ပေါ်လာကြဒါနကောင်းမှုသီလကောင်းမှုတွေပြုခြင်းစိတ်အတိဖြစ်ပေါ်ရုံမကဘဲနဲ့တို့ပြုတဲ့ကောင်းမှုတွေလည်းနတ်ပြည်နတ်လောကမှာဒီလိုပဲစည်းစိမ်ခံစားရမှာပဲလို့အဲ့ဒါလို့ကြည်နူးဝမ်းမြောက်ပြီးတော့မှစိတ်ထဲမှာရှင်လန်းတက်ကြွနေတဲ့အချိန်မှာဘုရားဘုရားရှင်ကနေပြီးတော့မှအဲ့ဒါမှာတက္ကဂါထာဘာလဲကာမနာမက္ကဂါထာကာမနာအာတိနဝဂါထာပေါ့ဗျာဘာဂါထာလဲကာမနာအာတိနဝဂါထာကာမဂုဏ်ရဲ့အပြစ်တွေကိုပြောတာအဲ့ဒီရှင်တကွန်လုံးအလားဆုံးရှင်ပြီးတော့မှလာပါပြီဆိုတဲ့အခါလေဘင်းကိုဖြတ်ချလိုက်တယ်လို့ပဲဘုရားဘုရားရှင်နေပြီးတော့မှအဲ့ဒီမှာနတ်ရွာနတ်စည်းစိမ်တွေကိုချမ်းသာကြောင်းပျော်မွေ့ရဖွယ်ရကောင်းကြောင်းကြနောက်ဖွဲ့နှဲပြောဆိုပြီးတော့အဲ့ဒီနတ်စည်းစိမ်ဆိုတာဟာလည်းပဲနတ်ပြည်နတ်လောကနတ်ချမ်းသာဆိုတာချမ်းသာအစစ်မဟုတ်ပါဘူးချမ်းသာအတုအစစ်လားအတုလားချမ်းသာအတုနဲ့ဘာလို့အတုလို့ပြောရတာလဲဆိုတော့ပူချင်းနာချင်းသိချင်းဆိုတဲ့ဆင်းရဲဒုက္ခနဲ့ရိုးပြန်းနေတဲ့အတွက်ကြောင့်ဆင်းရဲဒုက္ခမျိုးမျိုးပဋိသန္ဓေနေချင်းရှိနေသေးရင်ပူချင်းရှိအောင်မယ်သိချင်းရှိအောင်မယ်
အဲ့ဒီအိုချင်းတေချင်းရှိနေသေးတဲ့ဘုံဌာနဘဝတိမ်းမှာပဲဘုံဌာနပဲဘဝကိုပဲရောက်နေရဘုံဌာနလူဒီလူဘုံလူလောကလူချမ်းသာဆိုတာလည်းပဲသာတိဒုက္ခဇာရဒုက္ခဗျာတိဒုက္ခမရဏဒုက္ခဥဝချင်းရှင်ရဲ့နာချင်းရှင်ရဲ့တရားချင်းရှင်ရဲ့နတ်ဒီမှာနတ်ချမ်းသာလို့ပြောမယ်ဆိုရင်နတ်ချမ်းသာလို့ပြောကြတော့လည်းပဲဥဝချင်းရှင်ရဲ့နာချင်းရှင်ရဲ့တရားချင်းရှင်ကဲပြမချမ်းသာလည်းပဲထုံပြီးတူစွာပဲဥရချင်းရှင်ရဲ့တရားချင်းရှင်ရဲ့အဲ့ဒီရှင်ရဲ့တွေနဲ့မကင်းကြဘူးအဲ့ဒါကြောင့်မလို့လူချမ်းသာနတ်ချမ်းသာဆိုတာချမ်းသာအစင်မဟုတ်ဘူးချမ်းသာအတုအဲ့ဒီဘုံမှာနေတဲ့မနေနဲ့ညိကမနေနဲ့တွေ့တာမနေနဲ့အဲ့ဒါတွေကိုဘာလို့ရတာလဲဆိုတဲ့အခါအဲ့ဒီကမ္ဘာချမ်းသာဆုံးဘာဆုံးရမလဲအကောင်းဆုံးနေတဲ့ချီးမွမ်းလာပြီးတဲ့နောက်ဆုံးကြတော့မှပြလိုက်တာကအဲ့ဒါဆုံးเสียပဲတဲ့အဲ့ဒီချမ်းသာအတုကိုမဆုံးနိုင်တဲ့ကာလပတ်လုံးကတော့ချမ်းသာအစစ်မတွေ့ဘူးတဲ့ချမ်းသာအစစ်ဆိုတာရှိသေးတယ်တဲ့အဲ့ဒီချမ်းသာအစစ်ကဘာချမ်းသာလဲနိဗ္ဗာန်ချမ်းသာဘာချမ်းသာလဲနိဗ္ဗာန်ချမ်းသာဆိုတာလွတ်မြောက်မှုပေါ့အဲ့ဒီချမ်းသာကအိုခြင်းနဲ့လည်းမရောဘူးနာခြင်းနဲ့လည်းမရောတေခြင်းနဲ့လည်းမရောပုဏ္ဏတိဒုက္ခပေကင်းဝေးရာနေရာဖြစ်တဲ့အတွက်ကြောင့်အဲ့ဒီချမ်းသာမှာစစ်မှန်တဲ့ချမ်းသာဖြစ်တယ်တဆင့်တက်ပြီးတော့ဟောတာပေါ့အဲ့ဒီအချိန်ကချက်မှာဒီကာမနာအာဒီနဝကာထာနဲ့နိခမေအနိတန္တကာထာဆိုတဲ့နေရာကိုရောက်မှဘုရားဘုရားရှင်ကနေပြီးတော့မှသစ္စာတင်တာပါဘာတင်တာလဲအဲ့ဒီမှာချမ်းသာအစစ်ကိုလမ်းညွန်ပြတဲ့အနေနဲ့ဘုရားဘုရားရှင်ကနေပြီးတော့မှမက္ခကာထာဆိုပြီးဟောဘာကာထာမက္ခကာထာဟောနိုင်ရောက်ချောင်းနိလန်းနဲ့ဘုရားဘုရားရှင်ကနေပြီးတော့မကင်ရှိရအကျင့်မြတ်တွေကိုကျင့်ကြံကြိုးစားပွားများအားထုတ်ဖို့လမ်းညွန်တာမက္ခကာထာဆိုတခြားထဲမှာပါရလားသစ္စာထဲမှာပါရလားသစ္စာထဲမှာဟောဘုရားဘုရားရှင်နေပြီးတော့မှဒေသနာကိုအစစ်ဟောပြီးတဲ့အခါကျမှအဲ့ဒီမှာသစ္စာတင်လို့ရတော့ပြီဆိုတဲ့အနေအထားရောက်မှနှလုံးသားတွေဖြူအောင်လုပ်ရသေးတယ်ဥပ္ပကိလေသာတွေကင်းစင်အောင်ဖယ်ရှားတုတ်တင်ရသေးတယ်ဖယ်ရှားတုတ်တင်လို့ဥပ္ပကိလေသာတွေကင်းစင်လာပြီဆိုတဲ့အချိန်ကကျမှသစ္စာတင်ရတယ်နော်အဲ့ဒီသစ္စာပြန်ကာမနာမက္ခဂါထာတို့ကာမနာအာဒီနဝဂါထာနိခမေအနိဒန္တဂါထာဆိုတာအဲ့ဒါကဘာလဲအဲ့ဒါကသစ္စာပဲနော်အဲ့ဒါလို့ဆိုတဲ့အခါကျတော့တို့သူတော်ကောင်းအပေါင်းတို့အဲ့ဒါကြောင့်ဦးဇင်းတို့လည်းပဲတရားစတင်ပြီးတော့ဟောတဲ့တည်းကသစ္စာစကလုံးကမပေါအခုမှပဲအခုကလနီးမှာပဲအခုဘယ်လောက်ရှိအောင်30နဲ့တရက်ရှိအခုမှသစ္စာစသေးတယ်နော်အဲ့ဒီချိန်ကကြမှာသစ္စာဟောတယ်ဖြစ်တော့သူတော်ကောင်းပေါင်းတို့ကိုအခုဦးဇင်းတို့ဟောနေတဲ့သစ္စာကိုစကလေးကဟောမယ်ဆိုရင်လက်ခံမလဲလက်ခံနိုင်စရာအကြောင်းမရှိဘူးဒီသစ္စာကိုဟောဖို့အရေးဦးဇင်းတို့ကအချိန်အများကြီးပြီးတော့မှရှေ့မှာဒိဋ္ဌိခွာဆိုပြီးတော့ဒိဋ္ဌိကိုလည်းခွာခဲ့တဲ့ကဏ္ဍကိုလည်းခြေအောင်ရှုခိုင်းတာလားအေးငါတို့ကယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်ဘူးလို့အတိရှိပြီးပြီဆိုတဲ့အခါကိုယ်တိုင်ကနေစတင်ပြီးတော့သိတဲ့အချိန်ကတော့ဘာနဲ့သိရတာလဲဆိုတဲ့အခါကျတော့ညာတပရိညာဟောနာချမ်းပါပါမှုနဲ့သိပြီးတော့အခုအဲ့ဒီမှာနာချမ်းပါပါမှုနဲ့အဲ့ဒီဒိဋ္ဌိကိုဖယ်တယ်အခုဘာလို့လဲဝါများချင်းနဲ့ဖယ်တယ်ဘာနဲ့ဖယ်တယ်ဟောငါတို့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးယုံနာမြတ်တာရှိတယ်လို့သူယောဂီသူတော်ကောင်းတွေမသိဘူးလားသိတော့နာချမ်းပါပါရယုံတော့လေးပဲသိတာလားဓမ္မမဟုတ်လို့ကိုယ်တိုင်သိတာလားကိုယ်တိုင်သိတဲ့ကိုယ်တိုင်ဉာဏ်နဲ့သိတာဒီယုံနာနှစ်ပါးပဲရှိတယ်ဒီယုံနာနှစ်ပါးဆိုတာလည်းပဲယုံနာနှစ်ပါးဆိုတာလည်းအနိစ္စဒုက္ခအနတ္တအဲ့ဒီသဘောတွေကိုတို့အပြောတတ်တဲ့လက်ကိုယ်တိုင်တွေ့ရပြီလားကိုယ်တိုင်တွေ့ရပြီဒီခန္ဓာ၅ပါးယုံနာနှစ်ပါးကိုမြဲသလားမမြဲဘူးလားဘာလို့မမြဲတာလဲဖြည့်ပြည့်တယ်
ဘာလို့မမြဲတာလဲအဲ့တော့ဖြစ်ချင်းပြချင်းရှိလို့မမြဲတာအဲ့ဒီမမြဲတဲ့အရာကြီးကချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဒါဆိုဆင်းရဲဆိုဒုက္ခလားဒုက္ခလားဒုက္ခလို့စာအုပ်ထဲမှာသူများပြောတန်ကြားရုံလေးတက်တက်လက်ကိုတည်းသိရလားကိုယ်တည်းသိရပြီအခုဒုက္ခကြီးပဲဘဝဒုက္ခကြီးပဲဆိုတာဒီတိုင်းအားထုတ်နေလို့အခုတလပြေးလာတဲ့အချိန်ကျတော့တဖြည်းတိလာကြတယ်တို့ယောဂီသူတော်ကောင်းပေါင်းတို့အနေအချင်းဒီကြစစ်ကြည့်လေအဲ့ဒီအားထုတ်တဲ့နေရာစာပြီးဒီနေ့အထိချမ်းသာတဲ့အကွက်ပါရဲ့လားချမ်းသာလားရှင်ရဲ့လားဒီတိုင်းသွားထိုင်နေတဲ့အချိန်ကစာပြီးထလာတဲ့အထိခန္ဓာတစ်ခုလုံးမှာကြည့်ဆင်းရဲတွေကြီးပဲဒုက္ခတွေကြီးပဲရင်ဆိုင်နေရတာအမြဲတမ်းဘာလို့ဒုက္ခတွေကြီးခန္ဓာကိုယ်ထဲကနေဒုက္ခတွေကြီးပေါ်ပြနေရတာလဲဒုက္ခပဲရှိလို့ဒုက္ခပေါ်ပြပြောကြလိမ့်မယ်ဒုက္ခပဲရှိလို့ခန္ဓာကဒုက္ခလို့ပေါ်ပြရင်ဉာဏ်ကလည်းဘယ်လိုသိရမလဲဒုက္ခပဲသိရမှာပေါ့အဲ့ဒါမှဘာအသိလဲအရှိကိုသိတယ်အသိပြောသားဟဲ့ပါအရှိကိုသိတာအဲ့မှာအရှိတိုင်းသိတာဒုက္ခရှိရင်ဒုက္ခပဲသိရမှာပေါ့အဲ့ဒါကိုဘုရားကနေအမိပေးထားတဲ့အဲ့ဒီဉာဏ်ဘယ်လိုဉာဏ်လဲဆိုတော့ယထာဘုဒ္ဓဉာဏ်တဲ့ဘာဉာဏ်ဟုတ်တိုင်းမှန်စွာသိတယ်လို့ဇာဆိုတယ်အရှိတိုင်းသိတာကိုပြောတာအရှိတိုင်းသိရအောင်ရှိတာကခန္ဓာဒုက္ခသိတာလည်းပဲဒုက္ခအဲ့တော့ဘုန်းကြီးကနေအမြဲတမ်းလိုက်ပြီးတတိပေးတယ်ဒုက္ခလို့နှလုံးသွင်းလို့မပြောဘူးလားရှိတာသိစေချင်လို့အဲ့ဒါဟာဒုက္ခသစ္စာရဲ့သဘောပဲအဲ့ဒါကိုသစ္စာဒီမှာသစ္စာဒုက္ခမှာသစ္စာဉာဏ်ကိစ္စဉာဏ်ကရဉာဏ်လို့ရှိတယ်လို့ပြောခဲ့ဒါပင်ကိုမူလကအရှိတို့အတွင်းအစ္ဆဒတဏ္ဍာမှာမစင်ကြယ်သေးတဲ့အတွက်ဒုက္ခထင်ရတာတင်ညာဝိပ္ပန္နတစိတ်တဝိပ္ပန္နတဒိဋ္ဌိဝိပ္ပန္နတဆိုတဲ့ဝိပ္ပန္နတတရား၃ပါးတွေကနေပြီးတော့မှလည်စားတဲ့အတွက်အဲ့ဒီဝိပ္ပန္နတတရား၃ပါးရဲ့နောက်မှာတဏမာနဒိဋ္ဌိတွေဝင်တာအဲ့ဒီတဏမာနဒိဋ္ဌိတွေဝင်တဲ့အတွက်ကြောင့်ဘဝကြီးကိုအဟုတ်ထင်ပြီးခင်တွယ်ခဲ့တာဘဝကြီးကိုအဟုတ်ထင်ပြီးတော့ခင်တွယ်ခဲ့တာဖြစ်တဲ့အတွက်အခုလက်တွေ့မြင်နေတာတခြားစီပဲလက်တွေ့ရှိနေတာကဒုက္ခတို့တဏ္ဍာမှာတို့သိချင်တာကဒုက္ခဒါဆိုပฏิပက္ခဖြစ်တယ်ကိုသိချင်တာကဒုက္ခဘယ်သူလဲဇာတုဒုက္ခသိချင်တာလဲဝိပန္နာကြိုက်တာကကိုကြိုက်တာဒုက္ခကြိုက်တာလားဒုက္ခကြိုက်တာကိုနှစ်သက်တာဒုက္ခနှစ်သက်တာလားဒုက္ခနှစ်သက်တာဒါဆိုရင်အမြဲတမ်းလူသားတို့ကမျောလင့်နေကြတာဒုက္ခမျောလင့်တာလားဒုက္ခမျောလင့်တာလားအဲ့ဒီမျောလင့်တဲ့စိတ်တွေတို့အတွင်းအိစ္ဆဒဘိန်းတန်တာမှာအစဉ်တစ်ဖြင့်လွှမ်းမိုးပြီးတော့မှအစွဲအမြဲကြီးဖြစ်လာတဲ့အချိန်ကကြတော့တရားထင်တဲ့အချိန်ခက်တယ်တရားထင်တာခက်တယ်ဆိုတာပฏิပက္ခဖြစ်နေလို့ခက်တာဘာဖြစ်လဲဟောကိုဖြစ်ချင်တာကဒုက္ခဖြစ်နေတာကဒုက္ခအဲ့ဒါကိုဒုက္ခလို့ဆွဲတဲ့ချင်တာဆွဲတဲ့ခြင်းတဲ့အခါကျတော့ဒုက္ခကိုလည်းမျောလင့်ချက်ထားတာအဲ့ခန္ဓာကိုယ်ကနာတာကျင်တာကြိုက်တာခဲတာတောင်းတာတင်းတာအောင်းတာအင်းတာပူတာဆူတာဖြစ်ချင်းပြချင်းရှိတာအဲ့ဒါတွေဟာဒုက္ခပဲလို့အရှိချင်းမသိနိုင်တဲ့ပါရရှာပါရှာတယ်သက်သာအောင်လုပ်လေမသက်သာပြောစမ်းဟိမအပြောလားတကယ်လားဒီအဲ့ဒါနဲ့ရှုပ်ဆက်ခါပွားလာနေတာပဲသူအဲ့ဒီမှာလုံးလေနဲ့တနာကြီးပြီးတော့စိတ်ပဲနာထားမှန်းဒီဥစားတော့အကျင့်ဝင်လေထွက်လေပေါ်မှာရှုဝင်လေထွက်လေကိုတက်အောင်ရှုဆိုပြီးအစားတော့ကပြောခဲ့တယ်လေဝင်လေထွက်လေပေါ်မှာတက်အောင်ရှုလို့ပြောတယ်အဲ့ဒီဝင်လေထွက်လေကိုတက်အောင်ထားလို့မရဘူးတနာကြီးရှုလိုက်တဲ့10မိနစ်လောက်ပဲတည်တယ်ကျန်တဲ့မိနစ်90အဲ့ဒါဒုက္ခလိုက်ဆိုင်တဲ့အချိန်ကုန်ပြီလားတက်တန်လီလို့နဲ့ပေါ့ရှိတာလားတက်တန်လောက်နေတာလားအဲ့ဒါရှုပ်တာဘောကြည့်အဲ့ဒါအခုတဖြည်းဆိုရင်တော့နောက်တော့တဖြည်းနဲ့ရွှင်နဲ့
နိုင်လောက်ထိုင်နိုင်ဝက်လောက်ရလာတယ်နိုင်ဝက်နေ45မိနစ်လောက်ရလာတယ်ဘာလို့ရလာလဲတိလာလို့ဘာလို့ရလာလဲတိလာတော့တက်တာလေပေါ့တိလိုက်ဒီလျော့သွားဘာဖြစ်သွားလဲဒီလျော့သွားတယ်မတိလို့ရှုံးနေတာဒီလျော့သွားအဲ့ဒါနဲ့ဘုရားကနေပြီးတော့ရှုွက်နဲ့ရှုချက်နဲ့တစ်ထပ်ထပ်ပြီးပြီးဆိုရင်ဆောင်းလိုက်လို့မပြောလားတိစေချင်လို့ပါအမှအရှိတိတိအိုးဒီလူကြီးပဲလို့တိစေချင်တာအေးရှိနေတဲ့အရာဟာဒုက္ခလားဒုက္ခလားဒုက္ခကိုတိမှဒုက္ခကိုဘာနဲ့ကြော်ဖြတ်မှလဲအတိနဲ့ကြော်ဖြတ်ဒုက္ခတိလည်းပဲဖြစ်ချင်းပြချင်းရှိတာဟုတ်ဗျဒုက္ခတိလည်းဖြစ်ချင်းပြချင်းရှိတာဖြစ်တဲ့အတွက်အဲ့ဒီဖြစ်ချင်းပြချင်းရှိတဲ့ဒုက္ခဒီပေါ်လာတာရှိရင်ပြောက်သွားတာရှိရမှာပဲစလာတာရှိရင်ဆုံးသွားတာရှိရမှာပဲအဲ့ဒါကိုဆုံးလိုက်ပြီးတော့လို့နော်အဲ့ဒါအိုးအကြည့်အပြင်းထန်တဲ့အပန်တိုက်ရတယ်ပေါ့လိမ့်နဲ့တော့အဆုံးမတွေ့ဘူးလားအဆုံးတွေ့ရင်စိတ်ပါဖြစ်သွားတယ်လေတက်တာတော့မျိုးလင်းရတာမျိုးလင်းုံနဲ့ပြီးရမှာလားအဲ့ဒီဒုက္ခကိုကြော်ဖြတ်မလားဘာနဲ့ကြော်ဖြတ်တာလဲဉာဏ်နဲ့ကြော်ဖြတ်ဘာနဲ့ကြော်ဖြတ်ကြော်ဖြတ်နိုင်မှညီပြမှုဆိုတာဖြစ်လာတယ်ဟုတ်သလားမဟုတ်လားစိတ်ကြီးပြတဲ့အခါငြိမ်သက်လာတယ်ပေါ့အဲ့ဒီအချိန်ကကျတော့မမျိုးလင်းတော့ဒုက္ခကိုမမျိုးလင်းတော့သူသိသွားပြီဟုတ်ဗျချမ်းသာကိုမမျိုးလင်းတော့တက်တာရလဲမရှာတော့ရှိတာပဲသိအောင်လုပ်တော့တယ်ဒါဆိုပေါ်လာတဲ့ဒုက္ခမှန်သမျှဟာရှုเสียလို့နားလည်သွားတယ်ဘယ်လိုနားလည်သွားလဲဟောရှုเสียလို့နားလည်ဟာဒါရှုပဲပေါ်လာတာဟာစိတ်ထဲမှာဘယ်လိုထားမလဲခန္ဓာမှာဖြစ်ပေါ်လာတဲ့ဒုက္ခပေါ်နေတာတခြားလားရှုเสียပေါ်လာတာလားဟဲ့ရှုเสียပေါ်ရင်အဲ့ဒါဖြောက်ချက်ပလိုက်ရမှာလားရှောင်လွဲပလိုက်ရမှာလားရင်ဆိုင်ရမှာလားရင်ဆိုင်ပြီးတော့အစကတည်းကရင်ဆိုင်ပြီးတော့ဝိရိယနဲ့ကြော်ဖြတ်ရတယ်ပေါ့ဗျာတီးခံခြင်းယုံကခြင်းပြောကြည့်အောင်ကဲရှုရင်းနဲ့နောက်ကျတော့ဝိရိယနောက်မှာဘယ်သူလိုက်မလဲဉာဏ်လိုက်တာပဲပေါ့ဘာလိုက်လာမလဲဉာဏ်လိုက်လာမယ်ဆိုရှုပ်ကိုစစ်ဆက်ကြည့်တီးချာလေးကဲခါမပြောဘူးလားတရားစကားဝင်ကြတဲ့ကခုတည်းပြောနေတယ်အဲ့ဒီစကားလုံးနော်ဘာပြီးစေချင်တာလဲဒုက္ခလို့ပြီးစေချင်ဘာပြီးစေချင်တီးရဲ့အဆုံးရောက်သွားတယ်ဗျာဘဝခန္ဓာဒုက္ခကြီးပဲလို့သိသွားတာအဲ့ကြောင့်တက်တာမသိရင်ရှုပ်ချက်ခါသိရင်တက်တာချင်းတက်တာရမရှာနဲ့ရှိတာသိအောင်လုပ်ပါတက်တာရမရှာနဲ့ရှိတာသိအောင်လုပ်ပါအလွယ်မကြိုက်နဲ့အလွယ်ကြိုက်ရင်အခက်နဲ့ကြုံမဲ့ခက်တာကိုဉာဏ်နဲ့တေချာလေးကိုရှင်းအခက်ရှိရင်ဒီလျော့တာရှိမယ်ဘုန်းကြီးခဏမပြောလားအဲ့ဒါဆိုအခက်တွေ့လာရင်ဘာလို့မှလဲဆိုရင်ဝိရိယဉာဏ်တို့နဲ့ကြော်ဖြတ်ရမယ်အခက်တွေ့လာရင်အဲ့ဒီချိန်မှာပြီးတဲ့ရှင်းလင်းသိခွင့်ရတယ်ဒုက္ခပဲဘောမင်းညာလည်းခံတယ်ကမကြီးတရားရှောက်တယ်ဒီနေ့မှတိုက်ရှုနေနောက်တော့လုံးခံလို့အဲ့မှာလုံးခံလို့ဖြစ်လာမို့ချတူပြီးအဲ့ဒီကနေပြီးတော့မှဖြစ်ပြလို့ရှိနေတယ်ဖြစ်ပြကတစ်ချက်လောက်လိုက်ပြီးစက္ကန့်အတချောင်းဖူးလောက်နေဆိုအတချောင်းဖူးလောက်နေဆိုအတချောင်းဖူးအင်းမရှိတော့ကုန်ခါသွားတယ်ဘဝရတော့ဟာတဲ့ပဲသူနားလေသွားတယ်အဲ့ဒါနားလေကိုအထောက်တာဒုက္ခလည်းမရှာနဲ့ဒုက္ခလို့သိအောင်လုပ်တာဟုတ်သိတော့ရင်အမှန်တိုင်းသိတာပဲအဲ့ဒါဘုန်းကြီးကတော့အားရတယ်အဲ့ဒီအတန်မျိုးပဲကြားချင်ခုညခင်တရားလျှောက်တဲ့အချိန်ကကြတော့အဲ့ဒီအတန်တော်တော်ကြားလာရတယ်ညခင်တယောက်နှစ်ယောက်တော့ပုံမှန်ကြားအဲ့ဒီသူတော်ကောင်းတွေကနေပြီးတော့မှဒီမှာလက်တွေ့ပြတာလေဆရာသမားတွေရှိနေတော့တလမပြည့်ခင်
အတွင်းထဲမှာမုံညာဝင်နိုင်ပေတဲ့ညာရောက်ခွင့်ရှိတယ်ဒီဘုန်းကြီးတွေကတနေ့ကျော်နှစ်လောက်မှအဲ့ဒါစပြီးနားလေတာပထမတနေ့ကဝင်လေထွက်လေနဲ့ဖူချီနဲ့အစာခတ်တန်းတော့နူးညံ့တော့တိုင်ဝေးတော့အဲ့တဲ့တော့မိန်နေတာမလောက်တတ်ဘူးဗျသမထနဲ့အချိန်ကုန်တနေ့လုံးလုံးသမထနဲ့အချိန်ကုန်အဲ့တော့ဒီယောဂီတွေလူလောက်ရမှပဲသိမလဲနောက်တော့မှအဲ့ဒီမှာဒီရင်ထဲမှာတိတ်ရှုတတ်လာတော့အဲ့ဒါပဲလိုက်ရင်နဲ့အဲ့လိုဖြစ်လာတယ်အဲ့လိုဆိုတဲ့အခါကျတော့ကဒီတနေ့ကျော်နှစ်ဘုန်းကျင်မှသိရတဲ့ဟာယောဂီတို့ကအခုတလမရောက်ခင်ကလေးကသိကြတဲ့အနေထားတွေဟာဒါအမှန်ရှိသိတာပဲဘဝနားလေဒုက္ခကိုသိမှာဘဝနားလေပြောကြည့်အောင်ဒုက္ခမှမသိသေးသေးသစ္စာမှမသိသေးသေးကိုယ်ဘဝဘာကြောင့်သိပြီးနေမှမသိသေးသေးသစ္စာအတိတ်မပြီးပြန်သေးဒုက္ခလို့ပြီးနေမသိသေးသစ္စာအတိတ်မပြီးပြန်ဒုက္ခမှာဒုက္ခလက္ခဏာဘုရားကနေပြီးတော့မှဒီဒုက္ခပြီးစေချင်ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာလို့မဟုတ်လားဒုက္ခသစ္စာလို့ခေါ်တာကြားဒုက္ခလက္ခဏာတော့ကြားခွင့်ဘာလို့ဘုရားကမဟောတာမရှိလို့မဟောတာပေါ့ဒါဆိုရင်ရှင်းနေပြီသူဘုရားကပွင့်လာတယ်ဘုရားပွင့်လာတာဘာသိစေချင်တယ်လဲဆိုဘဝအဖြစ်မှန်သိစေချင်တာပြောစမ်းရအဖြစ်မှန်ဘဝရဲ့ဒုက္ခလားဒုက္ခတဲ့ပဲအဲ့ဒါကြောင့်ဒုက္ခပဲရှိလို့ဘုရားလည်းဒုက္ခပဲဟောတူတော်ကောင်းပေါင်းနေလည်းပဲတရားအထုတ်တယ်ဆိုတာဒုက္ခဖြစ်ခြင်းလို့အားထုတ်တာမဟုတ်ဘူးဒုက္ခသိဖို့အားထုတ်တာဒုက္ခဖြစ်ခြင်းလို့လားဒုက္ခသိဖို့လားဒုက္ခဆိုတာအဲ့ဒုက္ခရဲ့အဆုံးမှာဒုက္ခရှိမှာပေါ့ဒုက္ခရဲ့အဆုံးမှာဘာရှိတယ်ဒုက္ခကိုလိုက်ရှာမှာလားဒုက္ခသိအောင်လုပ်အောင်ဒုက္ခဆုံးအောင်လိုက်ရင်ပါတွေ့မယ်ပါဒုက္ခလည်းပါတိဒုက္ခငြိမ့်တဲ့ချင်းချမ်းသာအဲ့ဒီမှာတွေ့လိမ့်မယ်ဒါကြောင့်မလို့ဘုရားကအဲ့ဒီမှာဒုက္ခနဲ့ပတ်သက်လို့မဟုတ်ဘူးဘာလို့လဲဒုက္ခမမျိုးလေးနဲ့ဒုက္ခဝေသိအောင်လုပ်ဘဝဒုက္ခလို့သိနေနေတဲ့ဆွမ်းအားရှိမှလေးနဲ့တဲ့သိဉာဏ်ထူးတဲ့ရရှိပိုင်ခွင့်ရှိတာဘဝအဖြစ်မှန်ကိုသိတာဘဝကိုအဖြစ်မှန်ကိုသိမှအဲ့ဒီမှာနေတတ်တာကြီးနတ်လည်းနေတတ်လွတ်တတ်နေတတ်တယ်ပေါ့ဒုက္ခလို့သိသွားရင်ဘဝဒုက္ခပဲအချင်းရှုဒုက္ခနောက်ခန္ဓာမကောင်းလို့မြင်လာဘဝခန္ဓာကြီးကလုံးဝမကောင်းဘူးလို့မြင်လာတဲ့အချိန်ကတည်းကအဲ့ဒီမကောင်းဘူးလို့သိသွားတဲ့အချိန်ပဝန်းကျင်နဲ့ဆက်ဆံတဲ့အခါလောကမှာရှိတဲ့လူတွေနဲ့ဆက်ဆံကိုယ်အကြောင်းမကောင်းလို့ပြောဘလောက်ပြောခံနေရှိဘာလို့ခံနေရှိတယ်လဲသူတို့ပြောတာနည်းနည်းလေးပဲရှိသေးတယ်ဒီမှာအများကြီးမကောင်းလို့ပြောတာတခါတလုံးမကောင်းတာရှိနေတာဟုတ်ဗျအဲ့ဒါမသိလို့ပြောနေတာအဲ့တော့သူတို့ပြောတာနည်းနည်းလေးပဲသူတို့မြင်တာနည်းနည်းလေးပဲရှိသေးတယ်ဒီခန္ဓာတခါတလုံးကမကောင်းတာကြီးရှိနေတယ်ဒုက္ခကြီးတဲ့ဖြစ်တယ်စိတ်နာစရာကိုမရှိဘူးဒါဆိုမနေတတ်တော့လားနေတတ်တော့တယ်လွတ်လပ်ရှိသွားတယ်ပေါင်းကျန်တယ်ဟိုဟန်ဆောင်မှုဆိုတာလည်းမရှိတော့ဒုက္ခတကယ်သိသွားဟန်ဆောင်မှုမာယာပရိယေဟိုဒီတွေလည်းအားလုံးလျော့ပါသွားပြီးတဲ့အခါဘဝမှာနေတဲ့အချိန်ကမှလည်းလွတ်လပ်နေတတ်တယ်အဲ့ဒီအချိန်ကလည်းလွတ်လပ်သိနေတယ်တေစားအမြဲတမ်းတေတဲ့အချိန်မျိုးတေရတဲ့တတိရှိသွားတေသွားလို့တေရတာပြောစမ်းရဘဝကိုသူဒီဥစ္စာပစ္စည်းသားသမီးနဲ့ဆွေမျိုးညာတရားရဲ့ပုံမှာအတိကအဲ့ဒီပုံမှာရှက်တည်တော့တာမဟုတ်ဘူးတစ္ဆာကိုတကယ်သိသွားရင်ဘာလို့လဲဉာဏ်ပေါ်မှာပဲရှက်တည်တော့ဘဝကိုအတိဉာဏ်ပေါ်မှာပဲရှက်တည်တော့တယ်ဘယ်ပေါ်မှာရှက်တည်တော့ဥစ္စာပစ္စည်းသားသမီးပေါ်မှာရက်တည်တာဟုတ်ရဲ့လားဟုတ်ပါဘူးဘယ်ပေါ်မှာရက်တည်တယ်လဲအတိဉာဏ်ပေါ်မှာပဲရက်တည်တယ်အတိဉာဏ်ပဲဓမ္မုထာနားမလည်နဲ့တူတယ်
ဘာသိတဲ့အတိညာလဲသစ္စာသိတဲ့အတိညာအဲ့ဒီသစ္စာသိတဲ့အတိညာပေါ်မှာပဲအရှင်တော်ကရက်တည်သွားတာဖြစ်တဲ့အတွက်သူစိတ်ဥပါလောကရဲ့အကျိုးစီးပွားတွေဖြစ်အောင်လုပ်နေတဲ့ဆိုပေမဲ့သူကဘာကိုအဓိကတမိုးထားသွားလဲအတိညာပဲတမိုးထားသစ္စာတကယ်သိပြီးတမိုးထားမှုပြောင်းသွားပါတယ်လေတမိုးထားမှုပြောင်းသွားပြီဆိုတဲ့အချိန်ကကျတော့တမိုးထားမှုပြောင်းသွားပြီဆိုရင်အဲ့ဒါဘာလို့လဲဆိုတဲ့အခါသူ့ရဲ့ရှက်ကြည်မှုလည်းပြီးပြင်သွားဘာဖြစ်သွားရက်တည်မှုပြီးပြင်သွားတယ်ပြီးပြင်းအတိညာပေါ်မှာခိုင်ခန့်ကြည့်ရက်တည်နိုင်ပြီဖြစ်တဲ့အတွက်ကြောင့်နေတဲ့အချိန်မှာလည်းလွတ်လပ်နေတတ်တယ်မငြိကပ်ဘူးသိတဲ့အချိန်မှာလည်းပဲကြည်နန်းသိနေသေးဘယ်ရမှာမကြောက်သေးတဲ့တတိရှိသွားတယ်ပါတိလို့လဲသစ္စာသိသွားတော့ပါတိသွားလို့ဒါဆိုရင်သစ္စာတို့သူတော်ကောင်းအပေါင်းတို့ပြီးပြင်းသိအောင်မလောက်သိဘူးလားလောက်သိသလားမလောက်နေဘူးလားလောက်နေသလားပြီးပြင်းအောင်တော့လောက်ဖို့သိတယ်ပေါ့ဗျာလောက်နေပြီပြီးတော့အတိလန်းစာပေါ်နေပြီဒါပေမဲ့ပြီးပြင်းအောင်သိဖို့လိုတယ်နော်အဲ့ဒီအတွက်တော့ကဲကောင်းပါပြီဒါဆိုရင်အရေးအကြီးဆုံးသောအချက်ကဘဝမှာအရေးအကြီးဆုံးသောအရာပါလေသစ္စာသိဖို့အရေးအကြီးဆုံးပဲအရေးကြီးဆုံးသစ္စာသိဖို့သစ္စာသိရဲ့တော့အရေးကြီးဆုံးလို့အဲ့လိုသဘောထားမယ်နော်အဲ့လိုနားလည်ရမယ်သစ္စာမှမသိသေးဘူးဆိုရင်တော့ငါတောင်းမကြည့်သေးဘူးလို့အဲ့ဒါတော့ကိုဆုံးဖြတ်ရမယ်သစ္စာမှမသိသေးအပေနဲ့ဥစ္စာခွဲစရာအကြောင်းမရှိသေးဘူးယနေ့တစ်ထိပ်မနဲ့မှခွဲပဲယနေ့ရဟမနဲ့မှမဟုတ်လားဒီနေ့ကိုရောကြီးဖြစ်နေဝါနဲ့နောက်ကျချူပြတ်သွားမယ်မသိချောင်းလေဘဝစိတ်မှမချတာသစ္စာမှပြီးမသိသေးရင်ပုထုရှင်ဘဝကကြုံမလားကြုံရင်တိတ်ကြီးဝိသိကိစ္စရောသိမလားမသိရင်အပယ်လေးပါဥစ္စာပွဲစီအကြောင်းရှိမလားဒါကြောင့်အဲ့ဒီမှာသစ္စာမသိရင်အဲ့ဒီမှာလည်းအပယ်ဆက်မချသေးဘူးဒါကြောင့်အဲ့ဒီမှာကိုအမြဲတမ်းပဲဟောပါလို့မမတောင်းသစ္စာပြီးမသိသေးငါဒါမှကြည့်ဘူးဒါမှမကြည့်ဘူးဒါဝန်လားဘုရားလားဒါဝန်နဲ့ဘုရားဖယ်ချပြီးနားလေရမယ်ဒါဝန်လားဘုရားလားဒါဝန်ဆိုတာပုတ်တိနဲ့ကိုလောက်ဟာမတောင်းကြည့်ဘူးမသိစောပြီးမသိသေးဘူးတိအောင်တော့ဘာမှတောင်းရှိသေးတယ်ကိုဘွားကိုကြတယ်မရတော့ဘူးဖုန်ကြီးရောလောက်ပေးလို့ရမလားဟဲ့တင်တော့ဘုန်းကြီးလေးလောက်တော့ဘာဟုတ်ပါမလို့ဟုတ်မဟုတ်ဆက်တော့လာလောက်ပေးလို့ရမလားမဟုတ်ဆက်တော့လာလည်းပဲအပြောပဲဖះလာလောက်ပေးလို့ရမလားသိချင်ဘုရားဆရာသမားတွေရှိမှာနီးပဲရနီးဆိုတာနီးစာဆုံးပြထားတာအနီးစာဆုံးပြတာအလားရလည်းမဟုတ်ဘူးအချောင်ရတဲ့ပစ္စည်းမဟုတ်ဘူးအဲ့တော့အချောင်ရတဲ့ပစ္စည်းမဟုတ်ဘူးတန်ဖိုးရှိတဲ့ပစ္စည်းမှလည်းဘယ်တော့မှလက်အားရယူထုံးဆောင်မရှိဘူးဘာလို့လဲကြီးမားတဲ့တန်ဖိုးရှိကြီးမားတဲ့အရေးကြီးတော့အများကြီးတော့တာပဲဟုတ်ကဲ့လားမဟုတ်လားပစ္စည်းအရာဝတ္ထုတစ်ခုတန်ဖိုးကြီးလက်ခုံးစားဟာပစ္စည်းရချင်တယ်ဆိုတိုင်းလင်းကား6တာပဲချမ်းနေပြမရပါဘူးအဲ့ဒါတော့ပဲပေါ့ခုလည်းပဲပြီးဉာဏ်နဲ့ချက်မှာလောကီဉာဏ်နဲ့မတူလောကီဉာဏ်ဆရာကူပြီးသင်ပေးလို့ရတယ်ဒါနည်းလမ်းပဲပေးလို့ရတယ်ဟိုတန်းကြောင်းမှာဆိုရင်ဘယ်တန်းကျူရှင်နေညပြလို့ရတယ်ဘာညာအဲ့လိုလို့ဆိုရင်ဆရာအများကြီးကူပေးလို့ရတယ်ဒီကနေ့ဆရာကူတော့တူပါတယ်ဆရာကူတော့တူတယ်ဒါပေမဲ့နီးပဲပေးလို့ရတယ်နီးဆိုတာတခြားနီးစားချင်ပြတယ်လောက်တာကွက်ကိုလောက်ရတယ်လောက်တဲ့အချိန်မှာသူကလေးနဲ့တဲ့အတိညာထူးဆိုတာဟာဟောပါကြီးမားဆုံးသောတန်ဖိုးပဲလားတိကျတန်ဖိုးကြီးတယ်ဘာမှမရှိဘူးအကြီးဆုံးသောတန်ဖိုးဆိုအရင်ကလည်းအရင်နည်းရတယ်အကြီးပေးရတယ်ပေါ့ဘာပေးရတယ်အရင်နည်းရပါလဲဆိုဘဝပြောစမ်းရမယ်လောကထဲမှာရှိတဲ့ပြည်စည်းဥစ္စာတွေရချင်ပြည်စည်းဥစ္စာတွေပဲအရင်နည်းလောက်ရတာပဲ
ဟုတ်သလားမဟုတ်လားထိုနည်းတူစားပဲအတိညာဖြစ်ခြင်းတဲ့ပုဂ္ဂိုလ်တွေလည်းပဲအဲ့ဒီမှာလောကီရဲ့အတိညာဉာဏ်ရှိတဲ့လူရှိမှချင်းကပ်ပြီးတော့ဝိရိယနဲ့ကြိုးစားပြီးသိရတာပဲဒီမှချက်တော့အရှိအနိကဘာလဲဆိုဘဝပြောမရင်ဘဝတစ်ခုလုံးရင်းပြီးရဲတဲ့တတ်သိရှိမှသိစာသိရှိမှဘဝတစ်ခုလုံးအရှိအနိလောက်လိုက်ရပြောမရင်ဘာတောင်းကြည့်သေးဘူးဒီတောင်းမှာသစ္စာမှမသိသေးတောင်းကြည့်သေးဘူးသစ္စာမှမသိသေးတောင်းကြည့်သေးဘူးလို့နားလည်ရမယ်နော်အဲ့ဒီတောင်းကြည့်အောင်ငါအတွက်ပါလို့အရင်ကြီးကြီးပြီးတော့လောက်အောင်မှာတဘောပေါ်လာဟဲ့ဒါဆိုရင်ခန္ဓာကိုနိတွေ့နေရမှာလားဆုံးတော့တဲ့ဆက်ချပြည့်နဲ့ကျူးစားပါလားဆုံးရမယ်ဆိုဘာမဲဆုံးရအတိညာဖြစ်ဖို့ပဲအတိကအဲ့လိုထားတဘောပေါ်လားတန်ဖိုးရှိတဲ့ပစ္စည်းဘယ်တော့မှအလကားမရအလကားမရတဲ့အတွက်ဘာလို့လုံးယူမှရှာပြောစရင်ဘာလို့လေလောက်ရမယ်ကျူးစားဒီသိစာမှမသိသေးသေးကာလပတ်လုံးမတ်တော်ကြည်တူမြေတန်းချက်ပြတာမယ်ဒါဘုံနဲ့ဝတရားကွဲပြားတယ်ဝတရားဆိုတာကဘုန်းကြီးရဲ့တန်တော့ခေါ်တောင်းဆိုပြီးလာထိုင်ဖူကြီးလာလောက်ထားတော့အဲ့ဒါဝတရားအေးဘာမှတော့ငါမှမသိလို့မဖြစ်သေးဘူးဟာဆိုပြီးတော့ကိုယ်တိုင်အသိနဲ့ကြိုးစားတာကဘသူ့အတွက်လုပ်နေတာလဲဒီတော့ကိုကြီးပြောလို့လက်ချက်တယ်ခုနကကိုကြီးကဘာလုပ်လဲဆိုတော့အဲ့ဒီမှာစာပင်ဒါပြင်းတာကိုကြီးခန္ဓာပြင်းနေတာတော့ဘယ်လိုလဲဆိုကိုကြီးစာပင်ကိုကြီးပြောတမဆိုခုနကဘာထားအောင်ခဏလေးပြောပါမယ်စာသင်နေပြောတော့တော့အဲ့ဒီမှာဘာလုပ်လဲဘုန်းကြီးပြောတော့ကိုရင်တော့အသက်ကြီးမျက်နှာငယ်မှာဆိုလို့စာသင်ခိုင်းတာကိုရင်အတွက်သင်ခိုင်းတာဘုန်းကြီးအတွက်သင်တာများအောင်းမိလားအဲ့ဒါလည်းကိုရင်လည်းဟုတ်ချင်မှန်ပါဗျာတပည့်တော်အရှင်ဘုရားအတွက်သင်နေတယ်လို့ထင်လို့တပည့်တော်အပင်မခံပြီးပေါ်နေရတာပါဗျာတပည့်တော်အတွက်ရှင်တပည့်တော်မလုပ်ဘူးဗျာအဲ့လိုတော့မလုပ်ကြပါနဲ့ဗျာတချို့ဓမ္မကြီးကတရားဟောတာဥစဉ်တစ်ပါးတပည့်တော်တော့ပြောနေပြည့်ကြဘူးလားတပည့်တော်တရားဟောဓမ္မဂရိကလောက်ပြီးတော့လေဟောတယ်တပည့်တော်မေးဘလို့မတရားဟောလို့မရဘူးဗျာတဲ့အဲ့ဒါပြောလိုက်ရင်မေးတော့ဘွားကြတော့ဘာဖြစ်နေဒီတရားမှအောင်ထုတ်လို့ရှိရင်ဘာဖြစ်လိမ့်မယ်မဖြစ်လိမ့်မယ်ဟိုတော့ဘွားကိုသိတယ်များမလို့ခွေးဖြစ်တော့လည်းကိုယ်မသိတော့တာလို့ဘုန်းကြီးကမေးအဲ့လိုတကမိုင်းလေးရှိသေးတယ်နော်မသိတဲ့လူကမသိဘူးဘုန်းကြီးကမြေကြတယ်သူများကတရားဟောပြီးသူမေးဘူးနားလည်အောင်မဟောနိုင်လို့တဲ့မြေကြတယ်အဲ့ဒီဘုန်းကြီးကအဲ့လိုမျိုးရှိသေးတယ်တကမိုင်းရဲ့အဲ့လိုရှိသေးတယ်အဲ့လိုရှိတယ်အခုလည်းပဲအဲ့ဒီမှာဘာလို့ဆိုတော့ဘွားဘာဖြစ်တက်တိုင်ပြီးရောလို့တော့လုံးနေတက်တာရရှာနေလာပါဘုန်းကြီးအတွက်လောက်တာလားကိုယ်အတွက်လောက်တာလားကိုယ်အတွက်ဆိုမှတော့ကိုမတော့ကိုယ်အတွက်လို့သိရင်ရောရဲလောက်ရမလားပူကျူးစားမလားပါတီဖို့သစ္စာသစ္စာမှာဒီနေ့တော့ပြောတယ်ဒုက္ခသစ္စာမှာအ내တစ်ချက်အဲ့ဒီအ내လေးချက်မှာဆိုလို့ရှိရင်နိုင်စေပြုခြင်းဥပေဟောလဲဒုက္ခအဲ့တော့ဒုက္ခတပိလနထောဉာဏ်တာမဖက်အမြဲတမ်းနှိမ့်ဆက်နေတဲ့သဘောဆိုတာပြောခဲ့ပြီနော်ပြောရတာတော့လုံးထွေးနေပြီးသွားတာပဲအားရတယ်လို့တော့မရှိပါဘူးရှင်းလင်းမဟောလိုက်တာဘူးဘယ်လိုပြီးသွားခဲ့တယ်လည်းမသိဘူးနောက်ပြီးတော့အဲ့ဒီဘာလဲဆိုဒုတိယတစ်ချက်ကသင်္ခတထောဒုက္ခတသင်္ခတထောသင်္ခတထောဒုက္ခတဒုက္ခသစ္စာသင်္ခတထောအစဉ်အနေပြုတင်ပေးနေရခြင်းအ내သဘောပါလေနော်အစဉ်အနေဒီခန္ဓာရဲ့အမြဲတမ်းမပြုတင်ပေးရဘူးလားပြုတင်ခါရဲပြုတင်ပေးရတာလားအမြဲတမ်းပြုတင်တနေ့ထဲလားနေ့တိုင်းလားတရက်ထဲလားရက်တိုင်းလားဘယ်အချိန်ကစပြီးပြုတင်လာတာလဲဘယ်အထိပြုတင်ရမှာလဲဘယ်လိုပြုတင်နေရတာလဲဆိုတဲ့အခါကြည့်ပေါ့ငယ်ကလေးကလည်းဒီခန္ဓာရဲ့အတွက်နေတော့မှပြောခဲ့တယ်
ကိုတည်းကနေပြီးတော့ပြုစုစောင့်ရှောက်နေတဲ့စွမ်းအားမရှိလို့အမေရတည်းပြီးတော့ကျင်ဒီကျင်နေတုတ်ပင်ရှင်းလင်းရေပုံးချိုးပြီးတော့နေ့စဉ်နဲ့အများခလေးအမေရပေါ်ကြည့်ခလေးတယောက်လူလမ်းမြောက်ဖို့မလွယ်ဘူးဆိုတာရှင်းမှန်ပါဗျာအချင်းလေးပြုစုနေရတယ်ပြုစုကိုတည်းမပြုစုတတ်တော့ကိုတည်းကလည်းမပြုစုတတ်တဲ့အခါစားတဲ့အချင်းကြောင့်ဆိုပြီးပြစားနေကိုဗျာကျင်ဒီစွန့်ချင်တယ်ကိုဗျာတဲ့လုံးဝပါလားလူများဝိက္ခာစာဘာမှမပါလို့ပေါ်တယ်လုံးဝပါလားခုနချက်တူရွေးထဲဆိုတယ်ချက်တူရွေးရတယ်တတိကတစကားပြောတယ်လူကအဲ့ဒီလုံးဝပါပြောလည်းမပြောတတ်ဘူးဆိုလည်းမဆိုတတ်ဘူးစားလည်းမစားတတ်ဘူးတောက်လည်းမတောက်တတ်ဘူးသွားလည်းမသွားတတ်ဘူးလာလည်းမလာတတ်ဘူးလူရဲ့အကြောင်းလေ့လာကြည့်တော့ဒီကြလေ့လာကြည့်တော့ကဲခါကြည့်နွားထက်ဆူမြက်ထက်ဆူတိုင်းဆောင်ထက်ဆူအဲ့ချက်ကောင်လေးကဥခုန်တဲ့ကွဲလေပြီးနဲ့သူဟာသူချစ်တော့သူရက်တာတဲ့သူ့စားသူလိုက်ရှာသွားတာအမေတခါမှရှာကြည့်သူရှာစားတာကြည့်တော့သူချစ်တော့သူရက်ပြီးသူရှာစားတတ်တယ်အလေးချင်းသူမှရှိတာပါလာကြည့်ပေါ့နွားကလေးဆိုရင်အဲ့ဒီမှာအမေမွေးချလိုက်ပြီးတော့ရက်ပြီးခဏကြီးထားပြီးတော့အမေလို့ပဲနဲ့သူ့အမေလို့ပဲနဲ့ရှိတယ်သူကသူရှာကြည့်လားလူများမွေးလာတာကြည့်မလားမွေးလာတဲ့အခါဘာမှလို့ပေါ်လာပဲပါကိုယ်ပေါ်တော့တိုင်လားတို့ပေါ်ကအဲ့လိုလာခဲ့တာပါဗျာထိုင်ထိုင်တိုင်လားထားလည်းမထားတော့ဘူးသွားလည်းမသွားတော့ဘူးလာလည်းမလာတော့ဘူးစားလည်းမစားတော့ဘူးတော်လည်းမတော်တော့ဘူးယူလည်းမယူတော့ဘူးပေါ်လည်းမပေါ်တော့ဘူးစောင့်စားရမိခင်ပြုစုဆောင်ရှောက်ပေးရတဲ့ဘဝကြီးမိခင်ကနေစောင့်ရှောက်ပြုစုပေးရတဲ့ဘဝကြီးအရာလုံးဘာမှကိုတဲ့ကိုပဲလောက်နေတဲ့စွမ်းမပါတီနေတဲ့တခါမပါအတိဘာတစ်ခုမှမပါလူလေးဆိုချင်မိခင်ကနေပြီးတော့ခလေးရဲ့ပါဇက်ထက်ကိုလူသီးဖြားလေးထည့်ပြီးမှပူချီဆိုတာပါဇက်ထက်ကြောင့်ထည့်ပေးရတာလမ်းလျှောက်မှအစပင်ပေးရတာထိုင်တာမှအစလမ်းလျှောက်တာမှအစစကားပြောတာမှအစပါဇက်တပါဘူးပါဇက်ထဲဝါပြီးဖွင့်ထည့်ပေးလူရဲ့လာရအောင်ပြန်ကြည့်ကလူဘဝပြုံးများပြန်ရောက်ဖို့ဆိုတာစဉ်းစားဖို့မကောင်းလားကလေးဘဝသူများမိခင်ကနေပြီးတော့မှမိခင်ကနေဆောင်းလျှောက်တတ်တဲ့မိခင်ဆိုတော့တချို့ဆင်းရဲတဲ့မိခင်ကလေးကိုမဆိုင်နိုင်ဘူးသူ့အလုပ်နဲ့သူလျှောက်ကလေးတယောက်ကခရုဆိုင်နေပြီဆိုစောင်းနေရအစင်မပြေလို့ပြန်ရလောက်ပါကလေးကိုစပယ်စမပြုစုနိုင်တော့ကလေးကအဲ့ဒီမှာတစ်ခါတည်းမိုးနေမိခင်ကနေသူ့အလိုမချမိခင်ကနေပြီးတော့သူ့လုံးပြီးတော့ကလေးကိုဒီတိုင်းပြတ်ထားခရတဲ့ဆောင်ကမိုးတယ်ပေါ့ဒုက္ခသစ္စာလားဒုက္ခသစ္စာလားအဲ့တော့ပြောတာပါအာယနာဒုက္ခရဲ့သဘောကိုသိချာလေးသုံးတတ်တယ်မိုးလားဥတက်တော်မိုးလားခလေးဒီငိုတဲ့ဟာသူများချီငိုရင်းနဲ့ထမင်းဆိုင်လည်းငိုနဲ့တောင်းငိုပြီးတောင်းတယ်ဟိုအော်တန်းချရှောင်းပြောတာနော်ထမင်းစားချင်းပါလို့လေငိုပြီးတောင်းငိုပြီးတောင်းတယ်ပေါ့ရီတော့ချင်းငိုပြီးတောင်းထိုင်ချင်းနဲ့ဆိုရင်ပါလို့လေငိုပြီးတောင်းတယ်တာတွားချင်းငိုပြီးတောင်းအရာအလုံးပတ်သက်ပြည့်နေငိုပြတာဘလို့အော်တန်းချလေကြည့်အဲ့ဒီမိခင်ချင်းဝင်တဲ့ကခလေးကိုကြည့်အဲ့ဒီတူလာရမှဒီတဲ့ဒီဘောကကြောက်အောင်မလုပ်အဲ့ဒီလိုပြန်ဖြစ်အောင်ပါတချို့မိဘတွေဆိုရင်လည်းကြည့်ဖို့အဲ့ဒီမှာတာသမီတွေကိုပစ္စည်းဥစ္စာကအဆင်းရဲတဲ့အခါကျတော့ပြမဆောင်ရှောင်းနိုင်တော့ခလေးမှလည်းအဲ့ဒီမှာအာဟာရတွေချူရင်းလို့ယောဂတွေဆွဲရင်တော့ခေါ်တယ်ပြန်တူနာလေးချောင်းပြီးတော့ငူရတော့ဟာပါကြီးလေတိုင်းနဲ့ကိုယ်ရတဲ့အနေထား
ရင်တော်တော့ဟောတယ်အဲ့ဒါကြည်ပြီးတော့တောင်းပြီးတော့ရရှာခေါင်းကြောက်လို့အောင်မလုပ်နိုင်ဘူးဒီဘဝလုံးချရောက်နေရမှာပဲမိဘလည်းကောင်းကောင်းမဆောင်ရှောက်နိုင်အဲ့ဒါမပြုစုနိုင်ကိုယ်တည်းကလည်းမပြုစုတတ်ဆိုတော့ဒုက္ခလားဒုက္ခလားဒုက္ခနည်းနည်းကြည်တင်လာတဲ့အချိန်ကကျတော့ကြည်အဲ့ဒီဒုက္ခနေပြီးတော့မှဘဝတစ်လျှောက်လုံးကနေပြီးတော့မှအဲ့လိုပဲပြုတင်ရတယ်ငယ်တုန်းကမိဘပြုတင်ပေးရတယ်ကြီးတော့ကိုယ်တည်းမပြုတင်ရဘူးလားပြုတင်ရတာလားဆောင်းရှောက်တာပြုတင်ခြင်းနဲ့ဆောင်းရှောက်တာဘလို့ပြုတင်ရတယ်လဲဆိုအမြဲတမ်းလည်းပြောတယ်ခုလည်းပြောအောင်ပဲကြည့်နေတဲ့အဲ့ဒီမှာစားပေးခြင်းနဲ့မပြုပြင်ရဘူးလားဘိုးပေးခြင်းနဲ့မပြုပြင်ရဘူးလားအနေအထိုင်နေနဲ့မပြုပြင်ပေးရဘူးလားကြည်မိုးချိုးပေးခြင်းနဲ့မပြုပြင်ပေးရဘူးလားအော်ကြည်ကြီးတင်ငယ်ဆုံးခြင်းနဲ့မပြုပြင်ပေးရဘူးလားအဲ့ဒီပြုပြင်ပေးရခြင်းသဘောဘာသစ္စာအဲ့ပြုပြင်ပေးရလေခြင်းလို့တို့တပည့်တခါညီးဖူးပါဟိုအောင်စရာကြီးတေချာပြန်စဉ်းစားကြည့်နော်တေချာပြန်စဉ်းစားကြည့်တို့တို့ရနေပြုစုလာခဲ့တယ်အသက်40ရှိရင်40လုံးပြုစုလဲ50ရှိ50လုံးပြုစု60လုံးဒီခန္ဓာကြီးကပြုစုရလေအချင်းလို့တစ်ခါမှမငြိဘူးပါမသိလို့သစ္စာမှမသိအကန်းဘဝညီမမနေပဲဘဝခန္ဓာတလောက်ပြုစုနေရလေချင်းပြုစုရလေချင်းလုံးကျွေးရလေချင်းအဲ့လိုပြုစုတဲ့ချာတဲ့ကနေလေတရားထိုင်အိုးအဲ့လိုမဖြစ်လားဟောကြည့်ပြုစုတဲ့ချာတဲ့ကပြန်ပြီးနိုင်ဆက်လာတာအဖြစ်လာတယ်လေဒီပြုစုရအခုနဲ့ပြုစုရဆောင်းနေပြုစုရအဲ့ဒီချာတဲ့ကနေပြီးယောဂဖောက်ပါကဲအဲ့ဒီပြုစုတဲ့ချာတဲ့မှာတို့တွေကဘာလုံးနေကြတာလဲပြောနေကြဘာလုံးနေကြတယ်ပြုစုရလေချင်းပြုစုရလေချင်းကျွေးရလေဒီခန္ဓာစောက်လို့ဘယ်နှခါတာဆက်ဘူးဘာလို့မဆက်တာချစ်လို့မချစ်နဲ့ချစ်လားကိုယ်နဲ့ချစ်လို့တမ်းလာမှနေခဲ့ရတာကဲကောင်းပါပြီသူတော်ကောင်းတော့အဲ့ဒီမှာဒီနေပြုစုတာဘာလို့ပြုစုရင်းနဲ့ပြောနေတာကလားအဲ့ဒီပြောတာပြီးတော့နေတာပဲဘာဖြစ်နေလဲဒီနေ့ကျတော့တန်တာပတ်ထောဆိုတာဘာကိုပြောတာလဲအဲ့ဒီမှာကိလေသာမိခန္ဓာပြီးတော့ကြီးပြောင်းမြဲတမ်းတောက်လောင်နေခြင်းအနဲ့သဘောကြောင့်၎င်းဒုက္ခသစ္စာရဲ့တတိယအချက်ကဘာလဲတန်တာပတ်ထောပြောစမ်းဟိပဲဒီနေ့တော့ကတို့ယောဂီသူတော်ကောင်းပေါင်းတွေကိုဘုန်းကြီးတက်ပေးတာလေနိုင်စေပြုခြင်းဥပင်ဆိုတာတခြားပြောတာလားလောင်မြိုက်လို့ပူတာလားဝေဆိုတာလောင်မြိုက်လို့အဲ့ဒီလောင်မြိုက်နေတဲ့အရာကိုဘုရားရဲ့စာပေမှာကျတော့တန်တာဘထောပါမီတွေလောင်နေတယ်လဲဆိုကိလေသာမီးရဲ့ခန္ဓာမီးရဲ့ပြောစမ်းဟဲ့ပါကိလေသာမီးခန္ဓာမီးတို့ကြီးပြောင်းအမြဲတမ်းတောက်လောင်နေခြင်းအနဲ့သဘောကြောင့်၎င်းဘယ်လိုကြတာဟုတ်ဒုက္ခသစ္စာအနဲ့တတိယအချက်မှာလောင်မြဲခြင်းသဘောပြောစမ်းရမယ်နော်ဘာတွေလောင်နေတာလဲကိလေသာမိခန္ဓာကိလေသာမိခန္ဓာမိဆိုမိအလုံးပေါင်းဘယ်လောက်ရှိသလဲ7ပါးအနပါအဲ့ဒါပြောကြည့်အောင်လောဘမိဒေါသမိမောဟမိသာတိမိသရမိပြာတိမိမရဏမိတောကမိပရိဒေဝမိဒုက္ခမိဒေါမနတမိလို့ဆန်ခုတော့ချက်သွားတခုကဘယ်နှခုလားများဒီပါဆိုဘယ်နှတခုဆက်ထလာတော့ထပ်ပြောပါလောဘမိဒေါသမိမောဟမိသာတိမိသရမိပြာတိမိမရဏမိတောကပရိဒေဝမိဒုက္ခမိဒေါမနတမိဥပါယကမိအခုမှပဲတည်တော့လေတခုနှစ်ခုသောခွဲလိုက်တာ7ခုတော့များနေပါဆို12ခုဖြစ်တော့သေဖို့ပဲရှိတော့ခ
န္ဓာဘာဖြစ်နေတာလဲဟဲ့မီးလောင်နေတာမီးလောင်တယ်လောဘမီးလောင်ခန္ဓာမီးကိလေသာမီးဆိုတာကလောဘဒေါသမောဟဆိုတာကအဲ့ဒါကကိလေသာမီးစာတိမီးစရာမီးဗျာတိမီးမရဏမီးဆိုတာကခန္ဓာမီးဒါဆိုရင်ကိလေသာမီးခန္ဓာမီးတောက်လောင်တယ်ကဲလောဘမီးတွေလောင်နေတာဘလို့လောင်နေတာလဲဒီထဲမှာသူကြည့်ကြတာပေါ့ခန္ဓာမီးတွေဘလို့လောင်နေတာလဲအဲ့ဒါကြည့်ကြတာပေါ့လောဘမီးလောင်နေတယ်ဆိုအိမ်ထဲမှာနေတဲ့အချိန်တော့သူတော်ကောင်းလောဘဆိုတာလူချင်းပါဝတ္ထုကြည့်စီအတိအသေးကိုမရသေးတာကိုလူချင်းရပြီးတာကိုတိုင်းရှိထားချင်မဆုံးချင်ရပြီးတာကိုမဆုံးချင်သူ့မှာလက္ခဏာတစ်ခုပေါ့နော်လောဘကမီးဗာမီးလေတကယ်ပြောတော့ဘာကမီးလဲအဲ့လောဘမီးရတယ်ပြီးတော့မှကြည့်တို့တယောက်တည်းနေရှင်းရှင်းလင်းလင်းလေးပဲအချိန်တန်ရွယ်တော့လူလမ်းမြောက်လာတဲ့အခါလောဘမီးရလောင်ဆက်စလူဖြစ်လာရွာစီဖြစ်လာတာမနေနိုင်တော့ဘူးတယောက်တည်းဆိုရင်တော့ပြင်းကြီး6ကဖြစ်လာအပေါ်လူလာတယ်ပေါ့ဗျာတခြားလားလောဘလားဟဲ့အဲ့တော့လူချင်းနေဆိုလောဘပေါ်လူလာယောက်ျားဆိုရင်လည်းယောက်ျားဆိုရင်လည်းသူ့ရဲ့ပြောစရာအချင်းပေါ်လေးလူတာပေါ့မြို့သမီးဆိုရင်လည်းအာကိုရလင်ယောက်ျားလေးပေါ့လူလာတယ်အဲ့ဒါမှလူပါတယ်လေဘုန်းကြီးတော်မမေ့ရသေးဘူးတခါကြီးကဆရာကြီးအရင်ကပြောလာပြီလူပါတယ်ဗျာအဲ့ဒါနဲ့အဲ့ဒီမှာကြည့်ပေါ့အဲ့ဒါတခြားလားလူတယ်ဆိုတာလောဘလားဥစ္စာရှိမဟုတ်ပါဘူးလောဘလားဒီလိုမှအဲ့ဒီမှာအလိုပဲတော့ပြုတ်ကြတယ်အဲ့တော့ဒီကတယောက်ထက်ဆိုတော့ဘုရားလာပတ်ချင်တော့လာချင်လာလောက်ချင်တော့လုပ်လို့မရဘူးလားအေးအားထုတ်အပြည့်ဝအားထုတ်လို့မရဘူးလားသူကြည်ပြီးပြရတာလဲဘုန်းကြီးကြည်ဖို့ရှင်းနေတာပဲဘုန်းကြီးရှင်းနေတာပဲမရှင်းလားဘာမှတပိတ်တလုံးလေးလွယ်ပြီးတော့ကိုလူချင်းတဲ့တရားသွားပြီးတရားလေးအေးစီအားထုတ်ရတာပဲဘုန်းကြီးဘွားဆိုတော့အလှလို့တလားတည်ပြီအဲ့လိုတော့ဆရာလေးတို့ဒီလားဆင်းလို့ဆိုရင်လည်းဘဝကွက်ကိုလွတ်လွတ်လာအဲ့တရားအားထုတ်အေးစီနေလို့ရတာပဲအဲ့လိုအေးစီနေလို့ရတယ်ဒါပေမဲ့လည်းအဲ့ဒီမှာအိမ်မှာနေကြတဲ့လူတွေကြတော့အဲ့လိုမရမလုပ်မရတာလေလောဘပြီးတော့လို့မရတာမရရချင်းတော့လောဘပြီးတော့လို့ဒီဘုန်းကြီးရတဲ့ဗျာလာတော့သူကလာတာပဲအဘုန်းကြီးလူလုံးရရတာပေါ့တက္ကရာလုံးကြည့်မလားတပည့်တော်ကမီးရှိသေးပါလေဗျာလောဘမီးလောင်တဲ့အခါကျတော့မနေနိုင်ဘူးအချိန်တန်ရွယ်ပြောအဲ့ဒီမှာမလားဆိုတယောက်ထက်တော်တော်လာနေလို့ရရဲ့အသားနဲ့အဲ့ဒါအပေါ်ရှိမှဆိုတယ်ကိုတယောက်ထက်တယောက်အတွက်ပူလာတယ်တော့နှစ်ယောက်အတူနေလိုက်တဲ့အခါကျတော့နှစ်ယောက်မရတဲ့နေရှိမှနေဆိုလည်းမရရှိမှယောက်ျားကြီးတော့သိပါလေမျိုးသမီးတွေဆိုဘာဖြစ်လဲဆိုရင်အဲ့ဒီအိမ်ထောင်တဲ့နေရာစားပြီးသူ့ယောက်ျားကိုစားပြီးရှော့တာဒါပေမဲ့ရှော်ရင်းနဲ့ပြောတယ်ဗျာအဖိုးရှော်ပြရတယ်ဆိုတော့ပြောတယ်ဗျာသူယောက်ျားဝင်းရှော်ပြရအမသူ့ဘုတော့သူမရှော်ဘူးတဲ့အပြူစင်ဘွားတော့ယောက်ျားလေးရတယ်သူ့ကိုရှော်တယ်အဲ့ဒါပဲလို့လောဘဘာလဲလို့လောဘမိလောင်လာတဲ့အခါကျတော့အဲ့ဒါကြီးကိုကြည်စားတယ်အဲ့ဒါကြီးကိုမိလောင်ရင်းနဲ့ပြောနေတာဘိုင်းနဲ့ပြောနေတယ်တကယ်တော့တခြားလားလောဘမိလောင်နေတာလားနှစ်တဲ့နေတာကြည်နာနေတာကြည်နူးနေတာသူ့အိမ်တော်ရှင်နေအဲ့သူ့အိမ်တော်ရှင်မလည်းပဲသူ့အိမ်တော်အဲ့အိမ်တော်ရှင်မြို့သားကိုကြည်ပြီးကြည်နာနေတယ်အဲ့ဒါမိလောင်လို့လောင်မှာမသိဆိုတခြားလားဝိစာလိုက်ဝိစာအခြေခံပြီးတော့မှဒီမှာမိလောင်နေတဲ့ခံတာလောင်တယ်အဲ့ဒီမှာဒီလင်ယောက်ျားကလည်းပဲအဲ့ဒီမှာယောက်ျားလည်းပဲမိန်းမယူထားမှတော့အဲ့ဒီမှာလောက်တာလဲဆိုသူ့အတွက်မရှာအောင်လားအရင်တော့ကတယောက်စားပဲရှာ
နောက်ကြတော့နေရောက်စားအဲ့ဒီနေရောက်တဲ့ကနေပြီးနောက်တယောက်တည်းနေတယောက်တည်းပဲချမ်းသာရေးမကောင်းကိုယ်ပြတ်တာကိုပြည့်ရှင်းလို့ရတယ်အဲ့တော့ဗာလဲနောက်တော့အဲ့ဒီနှစ်ယောက်နေနှစ်ယောက်အပူမရောက်အောင်လားဟာချမ်းသာရေးမကောင်းမိမချမ်းသာရေးမကောင်းဆိုလေယောက်ျားလည်းမနေနိုင်ဘူးလေယောက်ျားချမ်းသာရေးမကောင်းဆိုမိမလည်းမနေနိုင်တော့အဲ့ဒါပြရခတ်ပြီးတော့ဗာဖြစ်လဲတောကပရိဒေဝဒုက္ခတောမနတအလိုလိုမဖြစ်လာဘူးလားဖြစ်လာလားနှစ်ယောက်နေရကနေနောက်ကြတော့အဲ့ဒီမှာသားသမီးဆိုပြီးတော့ဝေးလာတဲ့အခါကျတော့သားသမီးရှိမှဆိုတော့သားသမီးအတွက်နေယောက်ကနေ3ယောက်မိကတမီးကနေဘယ်နှမီးဖြစ်လာလဲ3မီးကနေဘယ်နှမီးဖြစ်လာလဲ4မီးကနေတမီးအဲ့ဒါတပူပေါ်တပူရှင်အဲ့ကြတော့အဲ့ဒါပူရကြပြီဒီမှာလောင်းလာစာပြီးလောင်းလာတာဒီလောဘကိုအကျုံးခံပြီးတော့မှသောကတိဒေဝဒုက္ခတွေဘာဖြစ်သွားသလဲဆိုတဲ့အခါသာသမီအတွက်ကောင်းနေပြန်တော့လည်းပဲကျောင်းစီရိုက်ပြီးပူပြီးမရှာဘူးလားရှာဆိုလောဘသေးလာသလားကြီးလာသလားဘောဘာမရှိလို့မရဘူးတော့ဘာဒီမှာရှာမရမယ်ပွေမရမယ်ဆိုခရကျောင်းပြီးလေလားတရားမှလည်းပြီးလားဟောအဲ့ဒါပြီးချင်ဒီမှာတရားစခန်းပြည့်တဲ့လုပ်ပြီးတဲ့6နှစ်9နှစ်ဆိုမဝင်နိုင်တောင်းကြည့်အခုအရှာတောင်းကြည့်တယ်ဘုန်းကြီးနောက်ဒီတရားယောဂီတွေဆိုတာချစ်တယ်ဒီယောဂီတွေဂျီမရှိဘူးဒီမှာဟုတ်အောက်တာနေခတ်တာခုနှစ်လုံးလုံးဝညှဉ်းချင်းရှိဘုန်းကြီးပဲဆံပေးမယူခုနှစ်လုံးတောင်းကြည့်တော့ဒီမှာသူ့အိမ်မှာလိုက်ခွာတာဒီမှာခဏဘာလို့ဆိုဒီမှာတအားပြောတယ်ဟဲ့ဒီတော့သူများသူလောက်ပေးနေရတာတအားပြောတယ်ကွာအခုမိမရပါတရားစခန်းတလာရှိတယ်တည်းရဲ့ပေါ့တော့ပြီးတော့နေလို့ဟာတော့နေတယ်တော့နေတော့ဒီအချီမမအိမ်ထွင်းနေအိမ်ထွင်းနေဆိုချီစီးပွားရေးဘယ်လိုလုပ်အောင်လဲပါညာဆိုတခြားလာမီလောင်းနေလိုက်ပါမီလေတော့ပါပြီပါမီလောင်းလိုက်လောဘမိတောင်းနေတာဟောလောအောင်မဲ့ကြအောင်မဲ့သွားအောင်မဲ့လောင်းမဲ့လုံအောင်တိုးချပြီးလောအောင်မဲ့တော့ငါနဲ့ရောချင်းရပြီတော့မဲ့အချင်းတွေကပါညာတတိတော့နောက်တတိကျလုံအောင်တိုးချနေရမှာပါညာအရင်တော့တရားစကားပြောတယ်အခုကဘာလို့ဆိုလုံအောင်အကြောင်းပဲပြောရတယ်တခြားလာလောဘမိလောင်းလိုက်လောဘမိလောအဲ့တူမင်းနေမရလို့ပြောနေတာငါတော့သမဘာလို့တနာသူမယောဂတယ်လောက်ကျွေးနေပဲတော်မနေပဲလောဘမိရအဲ့တော့တရားပြီးအဲ့ဒါဘာဖြစ်လာမလဲတရားပြီးဆိုတပူဘောတပူရှင်ပြောနိုင်ရဲ့ပါလားဝန်နေရတော့ငါမြင်နေသေးတယ်အင်းမဖို့တဲ့မုံကျတော့ဖြစ်တော့မှာပဲအင်းမဖို့တဲ့မုံကျဒီဗလာဟောမိထိုးထားတဲ့သက်ဘူးပေါ်မှာတင်ထားအပေါ်လည်းသက်ဘူးနဲ့ဖြီးထားတယ်အပေါ်လည်းဘူးလည်းအောင်ကျက်ဘူးရှိတယ်အခုလည်းဝင်တခြားလောဘပြီးတော့လိုက်ဟုတ်သူအတွက်တော့ကျရင်အခုမရအတွက်ဘူးတယ်တော့ကျသားအတွက်ဘူးတယ်သမီးအတွက်အကြောင်းထားပေးရအောင်ပဲပါလုပ်ပေးအောင်ပဲသွားပြီတဲ့လုံးတရားကဘာမှမသိတော့ငယ်နေတော့အကြောင်းထားပေးဖို့ဘူးပါကြည့်လာတဲ့အခါကျတော့သူတို့အတွက်အိမ်ညာချပေးဖို့ဘူးပါအိမ်ညာချပေးပြီးရင်ပါဘူးရကြတယ်လေအမွေခွဲပေးဖို့ဘူးရကြအဲ့ဒီကချမ်းသာရေးမကောင်းပါညာမိမချမ်းသာရေးမကောင်းတဲ့ရှိုံဘူးပါဟောတခါပြန်အသက်အတောင်ဖြည့်ရှင်မိမယောဂချင်းဝမ်းပါတာလားဒုက္ခရောက်ရလားရောက်ရတဲ့ဒုက္ခဘယ်လာတာလဲလောဘဘယ်လာတာလဲဒုက္ခမှန်ပါဗျာလောဘကလာတာပါဗျာပြောစမ်းရလားလောဘမရှိရင်ဒုက္ခမရှိဘူးလောဘမရှိရင်ဒုက္ခမရှိဘူးဒုက္ခမှန်ပါဗျာဘယ်လာတာလဲလောဘရှိရင်ဒုက္ခရှိတယ်ကိုယ်ချစ်ခင်ထားတဲ့နိကတ်တဲ့တွေ့တာချစ်ခင်နိတုကတငါသမီးလို့ငါပြည်စီငါဥစ္စာလို့လောက်ထိုင်အဲ့ဒီပြည်စီဥစ္စာမမြဲတဲ့အနှိမ့်ဆက်သဘောနဲ့တစ်ခုခုကနေချုပ်ရှင်းသွားမယ်ဒီငါဥစ္စာလို့နိကတ်ထားတဲ့တခြားတဏှာလိုက်တော့ပါလိုက်လောဘနဲ့တဏှာအတူတူနော်အဲ့ဒီလောဘနဲ့နိကတ်ထားတဲ့ဆိုရင်ဟောအဲ့ဒီပြည်စီဥစ္စာကိုမင်းတော်မှာပဲဖြစ်ဖြစ်ကြည်ပြောတာပဲတစ်ခုခုပြဿနာတဲ့တော့မရောက်လားရောက်ပါလားရောက်ရချင်းတော့ဒီဘယ်ဆက်တာလဲလောဘကနေစတော့သောကမိလောက်ပါလေဗျာဦးဇင်းမှာပြောတယ်မကိုမကောင်းဆုံးပြောတယ်တရားထိုင်နေတာ
嘛是那叫呢，为人那大连的出来成就，哈妈妈多大把人拿起就呢，那没叫他多大，我不晓得，多大生意多来到街旁边就开来了，那个老婆来了，旁边的那东西叫他那下楼，那来个都要家里没没说买什么来的那这样，这多大掉那地里啦，你等你葫芦你种下的芦有多好。哦，把你都弄你了，米不来米输了，出问题了，我认识那老家的家庭，你现在一路不是把家现在都有了，啊，身上，对面当时米的秋天嘛，老一家了，帮去吧，秋天嘛都荒嘞，秋天嘛家里的看着俺妈的看着，啊，我家都爬路，秋天用了这个。妈老的，哎喏，那是那啃啦，啃多干没有啦。阿妈不要的，阿妈一条没的，努力出来。顾下都到马他的阿妈那边，哎啦，闹些的，多干你的话多干你的，弄来。第三，路标你的3、5天嘛是了，但8天嘛是了。第三说了，阿妈标了，姓标了，阿姑这个是你的一样的。第三路标的，阿姑第三也姑你们当子路，我就好到我的那你去的路，我姑骗你的一样标的。阿姑标你的，后来说哎你妈，地中看到，比人那头听得到，当大头说了，给你当没看到没有。听你讲，你让到往那前那个我不没懂了，有了，被马弄哪来？看看那弄，被马弄哪来？他就收入弄你哪来？老板在那给你的收入看看，没弄嘛，弄了多个比这个都嘛，你要听起来了，路人起来了，都了帮到艾里曼吉，艾里曼老板你让路不会艾里曼这出，老板听嘛，在那里待着。大等你的第四欧沙里面这种的出苦追冷追不修了啊！老板张旁边的大等你苦大对不呀，等你对不呀，生你对不呀，没呀对不呀，老追老不完的苦追冷追冷追，看到不就看了嘞，杀到就杀到了，但是没地能地了，好难为他们了地了，他们你。没呀，嘛拉面打的你莫话没你嘛，就会不帮助人的。但查啦，好几个老板没弄下来，得包包的喏，得包包的。你讲嘛你讲，你个你比较嘛，这些欧沙你个你比较，古巴的你个你比较嘛，没呀你打的去听你感觉到我谁呢？听得上小有呀就是嘛有那边有点光灯光光属于这段，给对吧？这样。这位说把铁来多干要打包，啊，对的嘞。啊，那多干要打嘞，说下来钱嘛，老板你让来钱，老妈没得了。哎，你老板去看你干木对干木，不对干木把这个那表演真拿奖500单钱，表演有没有？哎，真拿500单，所以让去看你了，把这个嘞多干，不对哇，都看。他说冇呀，那冇呀啦，都了我们冇钱啦，他们咩不都嘛冇钱，老的嘞老的，冇呀嘞老啦冇呀嘞老。现在几不老那些来的嘞老板的嘛，冇呀嘛来教的嘞，老的老啊，冇的老的老的，奶你去看水浪看，奶都把要拿来，娘去看水浪呢。娘都个，弄么快呢？么花也浪水那看，修完呢？曼德里曼那种啊，无人对付的，古罗是把送南端了，送南端呢？哎，你送到那克里曼的你的，批不啊？送到那克里曼的，哎，你送看的古罗呢你的都跟培养对着，怎么一家骗人？对了，东亚讲的么讲不地沟了呢？他里面的地路片讲过来么讲不说的，地边讲里面悲伤，我后不罗多多，双把你手臂都把了，我背了来拿一个曼德里中间的抓空的费用，
那咱家波呢，这俺碰了，把别的东西都问忘记啦，那么那里头问忘记了，古老的把讲到路的，被装上来下来就装，哎，他把装地里，他把装，好，哎，他的车拉机里头没弄拉去，古老的嘛看那个弄了，古老的地下着呢，古老的在俺机里哇，不那嘎没弄了。แต่ฉันนอนมาละกิเลสมีนอนมาละกิเลสมีนอนตัวกับที่เดียวตัวกับตัวนั่นก็ยอดมาทิ้งชมไปได้ที่บ้านกว่าอ๋อมาเชี่ยไปบ้างนะมาด้วยนั่นไปบ้างนะไอ้ลูกเรากูเสกุชิมาอ๋อชิคเก้นเช่นจังไปเช่นเดี๋ยวทำไมวะดีท่าเนี่ยดูดีมาชีเลยยกกี่อารมณ์เอ็นทอชินที่บ้านไอ้ตัวกันยอดชินละไม่ยอดชินละไม่จริง没有钱把我们修理起来没？哎，心里白，你的那个朝代听说了，那干嘛没说？对呀，对呢，年说年说，事业定的呀，对啥？对呢，小鸡呀嘛。叫啥名字？အခုတို့သူတော်ကောင်းအပေါင်းတို့တရားထိုင်တာကြည့်ဒီနေ့ခက်တယ်လောင်းရင်နဲ့အဲ့ဒါကိုတတိမရတော့ရောလားဟောကိလေသာမိတွေကနေသွားတဲ့အချိန်ကျတော့မျက်နှာလေးကြီးလို့ဖြစ်လာဒီနေ့မှဆိုလူရုပ်ပေါ်နေတယ်အခုမျက်နှာလေးကြီးလာတာအမှသူယောဂီတွေလာခစားနေမတူပါဘူးဗျာအခုကြည်လင်ပန်းရှင်းနေတာဘာလို့လဲဆိုရင်အဲ့ဒီကိလေသာနေပါဘာနေပါဘာလို့နေသွားတာလဲဆိုတိလို့ပြောနေရလို့တာမီတောင်တော့ဝဲလို့မသိပေမဲ့ခန္ဓာမီတော့သိကိလေသာမီမသိပေမဲ့ခန္ဓာမီလောင်တာမသိဘူးလားသိရလားအဲ့ဒါသိအောင်လုပ်တာမလုပ်အောင်ဆိုတော့နေတော့ကရောက်မယ်မြင်မှထားတော့ကမရောက်ချင်း short ချစ်ရှင်းတယ်အစွဲနဲ့အောင်တော့ဒီတိုင်းထောင်လောက်ရမလားတရားငါလောက်ရမလားလောက်လို့နေပြီးမှလားသိအောင်လောက်ရမလားအော်တာဘူးလောင်တတ်တဲ့မိကမအကြည့်ဟုတ်ပြီပဲတကဘာလုံးတာလည်းလောင်နေတာပဲအဲ့ဒီလောဘအချမ်းခံပြီးတော့မှကိလေသာမိလောင်လို့အခုကိလေသာမိဆိုတဲ့အဲ့ဒီမှာအာယုခံစားမှုနဲ့အဲ့ဒါလောင်နေတယ်အဲ့ဒီကိုလိုချင်တာရမကြမကြဘူးဆိုလာပါလေမလောက်လားဒါကြောင့်တရားနဲ့မဟုတ်ဘူးတကဘာလုံးဘာဖြစ်တယ်လဲစစ်တိုက်ချတခြားလာတော့တာမီလောင်လာခဲ့တော့တာမီကဘာလို့လဲဆိုလူချင်တာမရပြောသားရပါလူချင်တာမရတာဘာလို့လူချင်တာတခြားလာလောဘလားမရရင်ကျင်နာဘာလားမကျင်နာဘူးလားမကျင်နာဘူးဆိုရင်ဘာလို့လဲဒေါသအဲ့ဒီဒေါသပဲလားလောဘနဲ့ဒေါသဆန့်ကျင်ဖက်ဖြစ်နေပြီပဲလို့လောဘရှိလို့ဒေါသရှိမကျင်နာဘူးမရမကျင်နာဘူးတယောက်နဲ့အဲ့ဒီမှာကိုယ်အလိုမချရင်မကျင်နာဘူးတယောက်နဲ့ထိုးကြပုတ်ကြတောက်ကြတခြားလာအဲ့ဒါကိလေသာပြီးတော့မလိုက်တခြားပြန်ကြအဲ့လိုထိုးခုံပါပြီးတော့မှအချုပ်ထဲရောက်ပါရောက်ညရောက်တချို့ပေါင်းနေလည်းပဲအဲ့ဒီမှာမနေထူးသိထူးကွာလောရှော့ချက်ခတ်သေးတာအေးပါလေကွာရေရက်ခုံချဒီနေ့မှရောက်ဖူးတဲ့ကောင်နဲ့ရောက်တပင်နဲ့ထိရေရက်ခုံချပြောပါပဲဒီဘဝကြီးခုံချနေတာသေရောရုပ်တော့ပဲနာအရင်တော့ဒီမှာကပ္ပိယလောက်တာခေါ်တရားထိုင်ပါအမင်းဆိုထိုင်မှုတရားနည်းနည်းမှဝါသနာမဟုတ်တရားစငါးမိနစ်လေးတော့မထိုင်တော့ထိုင်ကြည့်နေတယ်ထိုင်မင်းမထိုင်လို့မရဘူးဆိုတော့စငါးမိနစ်ထိုင်တယ်စောင့်နေတယ်စငါးမိနစ်တော့ခါလို့ဆွေးတယ်ပူကြည့်ဘုန်းကြီးရဆောင်နေတာဘာမှမလုပ်ဘူးကြည့်တာဟာနေပါလို့ထိုင်ပါလို့ဆိုမှမရတပည့်တော့ထိုင်လို့မရဘူးအခုတော့ဘလို့ချွေးကြည့်တော့လုံးဝထိုင်လို့မရဘုန်းကြီးတို့ယူသေးပါတယ်လေးစားပါတယ်နောက်တော့ဟဲဘုဒ္ဓမနဲ့တော့တာပြီးတော့ဘာအစဉ်ပြေတော့ဒီယောဂလည်းဆွဲလာနောက်တော့ဘာအစဉ်ပြေတော့ဒီရည်တဲ့ခုံချသေရောနောက်တယောက်လည်းအဲ့ဒီနေမဲ့သူနေပေါင်းတယ်အဲ့ဥစဉ်လူဖေးစားတာဖတ်တာအဲ့ကောင်စားဖတ်မှာနိုင်မှခင်တော့ကျတော့အိမ်တန်သားအဲ့သူ့မိနဲ့ပုဒ်ဖြစ်တဲ့အခါကျတော့မထူတော့ပါဘူးဆိုအဲ့ဒီချွန်ထဲမှာခုံတယ်သေရောနောက်တရားစကားတော့ဖွင့်တယ်ဟဲ့ဘူးမှာတရားစကားတော့ညနာကြီးတယ်လီဖုန်းလည်းမဖိုက်တတ်သေးလို့လားဟာပြန်လာတယ်
heading on Bolivia, heading on Pono holding on, heading on Pakistan, Shimbia, and I don't care whom I will yawn. A tomato net and my shop together. Alone, I have only your treasure and a heading on your routine. Mohu back now. Oh, you will not take a woman. Living to win so we got from Charlie Deo. The Chala daughter that I. The Cardian. Go what came and bang my chinida and Kilita Beach, Josia, all Kanda, Nalemo. Eddie Kilita, Mila, Bema, Lonida, Kanda, Kapi Long, Bema Lonida, Kanda, Miu, Dio, Kilita, Miu, fucking man. Kanda, Miu, they on the back, Kilita, Miu. Mira, Lonida. That's why Eddie Kilita, we are to pay, but two of us can't be near. ပြောနိုင်ပါလားခန္ဓာဆိုတာအဲ့ဒီမိတွေခန္ဓာကိုမိပြီးတော့လောင်းနေတာဘယ်မိပြီးလောင်းနေလဲဒါနဲ့ကိလေသာကမိခန္ဓာကလောင်းစားပြောနိုင်ပါလားကိလေသာမိခန္ဓာအဲ့ဒီလောင်းစားကိုအမိပြုပြီးတော့လောင်းနေတာအဲ့ဒါဆိုရင်အဲ့ဒီလောင်းစားကိုဘာလို့ရမလဲငြိမ်းအောင်လုပ်ရမှာပေါ့လောင်းစားဘာလို့ရမလဲအဲ့ဒါဆိုခန္ဓာမှာရှိနေတဲ့အရှိကိုသိအောင်လုပ်ရမှာအဲ့ဒါဆိုတော့ကလည်းငြိမ်းနေကိလေသာတွေငြိမ်းဖို့ဆိုတာဘာလို့ရမလဲခန္ဓာအရှိကိုဉာဏ်နဲ့သိရဘာနဲ့သိရမလဲဉာဏ်ဆိုတာတခြားလားမဲ့တင်လိုက်ကိလေသာမိခန္ဓာမိကိုမဲ့တိဥလို့ရည်ရှင်နဲ့ပဲချမ်းမှာဉာဏ်အေးမှာဒါပေမဲ့ရည်ရှင်နဲ့ဘလို့ရည်ဘလို့ပဲချမ်းမလဲဆိုတော့နေတဲ့ဒီခန္ဓာမှာလောင်မဲ့မိကိုနေအောင်ကြည့်ပေါ့တေဇောရှုလို့မပြောဘူးလားခန္ဓာထဲမှာချင်းဖြစ်နေတာတခြားလားအဲ့ဒါဟာခန္ဓာမိလောင်နေတာလားခုနကြရင်တောင်းလာတယ်တင်းလာတယ်ကြိုက်လာတယ်ခဲလာတယ်တခြားလားအဲ့ဒါဟာပထဝီဆိုတဲ့ခန္ဓာမိလောင်လာလိုက်ဟာတခါတည်းခုနလှုပ်ရှားလေးရောဒီနာရောနဲ့ခုနထိုးခြင်းဒီနာထိုးခြင်းတခြားလားဝါရောလိုက်အဲ့ဒီဝါရောလည်းပဲဗာမိတယ်ခန္ဓာမိပဲပေါ့ဗာမိလောင်နေတာလေအထူးသဖြင့်လောင်နေတဲ့မိကဗာမိလောင်တယ်လေဆိုတဲ့အခါဒီတေဆောမိဗာမိလောင်သူတေဆောမိလောင်တဲ့အခါကျတော့ဟောတဖြည်းဖြည်းသူလူရကနေတဖြည်းဖြည်းဥသွားဗာမိလောင်အိုရကနေတဖြည်းတွန်းသွားရွယ်ဆောင်ဖြစ်သွားတာအဲ့ဒီအသားကြီးတွေ6ခန်းသွားတေဆောတလောင်ဒီစီနဲ့အပြန်စားပြီးထားတဲ့အစာဟာရခုနေစားတဲ့မနေ့ကလေးလိုပြန်တယ်။ခဏစားတဲ့နေ့လေလိုပြန်တယ်။အဲ့ဒီအစာဟာရတွေဘယ်နှရောက်ကုန်တာလဲ။စဉ်းစားဖို့မကောင်းလား။စဉ်းစားဖို့ဘယ်နှခါစဉ်းစားဖို့အော်စီယာ။တဲ့လုံးစားမှာအဲ့ဒီအစာဟာရဘယ်နှရောက်သွားလဲလို့စဉ်းစားဖို့ကောင်းလား။မကောင်းလားကောင်းလား။အဲ့ဒါလေးမှမသိတာတခြားလားမောဟမီလောင်လာရဲ့ခန္ဓာရဲ့အရှိကိုစိတ်ဝင်စားမှုတွေမရှိတာပဲစိတ်ဝင်စားဘာလို့ခန္ဓာအရှိဒီကိုအရှိစိတ်ဝင်စားဖို့တော့ရှက်ကပါမှာပဲလို့လေဟာအမေရိကမှာပါဖြစ်တယ်အောက်ဆိုင်ကကျူတူဖြစ်တယ်ခမခုနောက်ဆုံးပေါ်ပါတီးထုတ်လို့နေတယ်လေဘာညာအင်တာနက်ထဲပါလာတယ် OAR ဆိုစိတ်ဝင်စားတယ်ခန္ဓာမှာပါဖြစ်နေတယ်လေဆိုဟုတ်ကလားမဟုတ်လားနောက်ခါထူးဆန်းပြောနေဘာထူးဆန်းကခန္ဓာထဲမှာမင်းလောင်နေတာမင်းပြီလားလို့ပဲကြည့်တော့ကြအဲ့လိုလုပ်ဟုတ်လားတူတွေရဲ့စိတ်ကအလောင်းအမတော်မှဆန်းကျဲကိလေသာနဲ့ရောတဲ့စိတ်အတွင်းနဲ့အရှိကိုကြည့်တယ်အရှိကိုသိတယ်ဟင်ဆိုမဆိုင်တယ်လို့ပဲမသိချင်ကြဘူးမိထားလိုက်ချင်ကြတယ်အတွင်းထဲမှာကြည့်တို့တစ်သက်လုံးစားလာတာစားပြီးအစားပဲနဲ့ရောက်သွားမလဲပြောစီချီအော်ယူဘောလို့ဒီပြောဟာယူရနေနေလေးရဲ့တရားထင်ကြည့်စားတာတော့ခိုင်းယူရနေနေလေးဘယ်နဲ့ရောက်သွားလဲငါတော့စဉ်းစားမိလောင်လို့ကုန်သွားဘာလို့လို့ကုန်သွားလဲတခြားလားတေဇောပြီလားကမ္မစတေဇောပြကမ္မစတေဇောအတွက်ကမ္မစတေဇောပြရတယ်ရောက်နောက်ပြီးတော့မှပါစကားတေဇောပြောစမ်းရပါနောက်ပြီးတော့စီရနာတေဇောပြောစမ်းရပါစီရနာတေဇောဆိုတာအိုအောင်လုပ်တယ်ပါစကားတေဇောဆိုတာကအစာအာဟာရတွေကိုကြည်ချက်လိုက်တယ်အပူရှင်အားတင်းတယ်တရားထင်ကြည့်ဝါတော့ကိုလက်တွေ့စမ်းသပ်ကြည့်
တရားအထင်နဲ့တင်တာသွားများတရားများများထင်အများကြီးစားနေနည်းနည်းလေးပဲဖြစ်တော့ဘာလို့လဲဆိုရင်အဲ့ဒီအလောက်ကပူလို့ပါစတာဒီဆုံးပြီးကပူလို့ပူပြီးကြည့်ချဲအောင်လို့အားနဲ့ချက်ပြီးလုပ်နေဆိုတော့ဒီတွင်းကအပူတက်အပူအားကောအစားတအားကြည့်ချင်းနဲ့အဲ့ဒါဘာဖြစ်တယ်လဲနောက်အစားရေးချင်းအထထလင်းကချင်းနေတဲ့ခါကျတော့ချင်းနဲ့နည်းနည်းလေးပဲချတာအဲ့တော့အဲ့ဒါတဲ့ကံနဲ့တက်ပြီးစမ်းပါကြည့်တယ်ဗျာ你都让丢个在地上，你出来的哈，朋友路第四一些咋样？还毛，没用了，我啥嘛就叫那个。你对山地，俺老山地的，这个山地的后山的，第四一些吧，我朋友路，朋友洗出来洗好，哎，路第四一些吧，你嘞。以前我朋友这东西大卡山都不了我们，还得没花钱。但那个差太啥的都差不了不，隔壁呀，这里呀，那个隔壁呀，说朋友对吃他了，说那不会吃他了，但那嘛他差太啥，那啥他不要被别人现在土马票了，那啥那也太了，现在土马票了，小米以后抽不了嘛。从那种细胞对比好嘛，为啥呢？对比好嘛，里里去，里里不能我唱。那客户要不是要把带场的我把快太的他太的太太，但那这个白太啥的比，把我那个啥都没多少比，那快太他太的太啥，啥都啥都不搞地狱过回来，啥，不要么地狱嘛，那就来干呀。嘿，这个是出息的啦！古罗呢，种的，哎呀，古罗对到那不会吃的，光没酒不吃。在家啦，把这个米弄来的来，都看那个米也能弄来的啵，直接的上河里直接弄装来的，哎呀，我都丢了嘛，就上一百了。တရားသမားဆိုခုခန္ဓာဘာဖြစ်တယ်ဆိုတာသိအောင်လို့နောက်ပြီးတော့ဘာလဲဆိုတော့အခုခန္ဓာမှာရှင်းအပူရှင်နေနေတော့မဖြစ်နိုင်ဘူးလားရှင်းအဲ့ဒါကမ္မစတေဇောလို့ခေါ်တယ်ဘာဖြစ်တယ်လဲရှင်းနေတော့ဖြစ်တယ်ဟောင်းပြလိုက်ပြက်သွားတဲ့စာထုံးပြီးလုံကျွမ်းနေတာဒီခန္ဓာရဲ့ယုတ်ကလစီအတိတ်လေးတွေကပထဝီနဲ့အာဘောကနေထုတ်လုပ်ပေးတာဘယ်ကနေထုတ်လို့ယူထုတ်လို့ရလဲဆိုတာအာဟာရနဲ့ယူပြီးထုတ်လုပ်ပေးတာဘယ်ကနေယူပြီးထုတ်လုပ်ပေးတယ်အာဟာရနဲ့ယူပြီးထုတ်လုပ်ပေးတဲ့ဟာကိုဘယ်သူကလောင်လိုက်တာလဲဒေဇောဝါယောကနောက်ကနေတုံးပေးတယ်ဝါယောကနောက်ကတုံးပေးတယ်နောက်ပြီးတော့ဒေဇောကတောင်ကျွမ်းထိတ်လိုက်သမျှအဲ့ဒါကြောင့်မလို့စားလိုက်သမျှအစားတွေအကုန်လုံးပျောက်ကုန်တာဘယ်နဲ့ဟိုဝိညာဉ်ပေါ်လေးထွက်ကုန်တာဝိညာဉ်ပေါ်ကနေပြီးခုမှခုနကချွေးထွက်တယ်ဆိုတာမရှိဘူးလားအဲ့ဒါမှာအာဟာရတတွေပါတယ်ဗျာမယုံလားချွေးထွင်ရက်ကြည့်နာနေဗျာတခါစစ်တဲ့သူစမ်းကြည့်ရတယ်အဲ့တော့အာဟာရတတွေအဲ့ဒီကနေချွေးပေါ်ထက်ကနေထွက်ကုန်တာဗျာအဲ့ဒါတွေသိအောင်လုပ်ရမယ်အဲ့ဆိုတခြားလားခန္ဓာတွေဝီးတောင်းနေတာလားလောင်နေတာဘာနဲ့သိရမလဲဉာဏ်နဲ့အဲ့ဒါလို့လောင်ရင်းနဲ့တို့တပေပါဖြစ်လာတယ်လေဆိုတဲ့အခါနေစင်းနဲ့အမြလောင်ရင်းအဲ့ဒါလို့ကျွေးရင်မွေးရင်နဲ့ပူပြီးနုပြူလာပါဖြစ်လာတာလားအိုလာပူပြီးပြူစုမှတော့အထပ်ပြူစုမှတော့ပုံနုလာကြရရှိတယ်ဒါပေမဲ့မနုလာဘူးပူလာပါမီလောင်ပါလေစရာမီပါမီလောင်တာလေစရာမီတောင်ပူဒီလောင်သေးအောင်မြတ်တော့ဒီလိုမချဘူးလားအဲ့တော့ဒီစရာမီတွေကနေချက်နဲ့နေတာခန္ဓာတွေမှာကြည့်ချက်လောင်နေအဆက်မပြခုမွေးတဲ့စကားမနာဘူးတာမွေးတဲ့အချိန်ကနေပြီးဆက်လောင်မှာနေရှင်နဲ့နေမလောင်နဲ့ရှင်လို့မရဘူးဗျလောင်နေလို့ရှင်လာလို့ရမလားမိမလောင်ရှင်လာလို့ရမလားခေါင်းမှာထိုးလိုက်ကြီးရက်ခတ်တယ်အဲ့ဒီမှာသွားချင်ဘာလို့ရလဲဆိုရှိချက်ပြီးနဲ့လေပါတာပဲနော်သူလည်းပဲထိုးနေပြီဆိုတော့အဲ့ဒီမပူရင်လည်း
level machine, don't know, Maya. Kulabedi a boom machine, Kandama, a honey, a thin, a hot, John Lelo, Maya. And I say a thin, a hot, John Lelo, Maya, baby. Hola? That's any hot, and I'm John Lenny at the child at the Hipina Ola. Ola, two Kana, Young Jivala, two to go, and one to the Lava Chasamo, which at the Hipina Ome, Conqua, Era, Southern, Sirana, Jiso. But it's only Kanaka Chita would be an Tizota Poline, the Chala Edima, long in the Shua. Long in the Shua. Now I go to the Chow Yola, Tizo Yola. Edima, but we do in the bed, a long time, but we have a long time. But we need our body a long time. Tizone Wayobi, long. A long time, change the body, long change the wall. In the Kuwait, no? Any long needed the vocal, Banidia Malay, Niane dear, Banidia man, making the Hugo, yeah, you're saying, who cannot wait a home with him, and neither long needed, we don't be shining, the shin, long, a long time there, Papa, we long time for Pamile, Sadi, me, Sarami. Piati Marana, you're saying, Sadi, Sarami, Piati, Marana, the Chala Lonera. Oh, Lonera. Now, Lonera. They on Lonera, long day, a long time for what you are there. Pavoy, that's a Lonera, Lucy, Lonera. Paredon, Kanda, Lonera, Era Gigi, Bidoma, Tinida, Me, you're saying, Tamadeti, you're saying, Tamadeti, never the Salamela, any Lonera, sit, do you, Mona, Hodia, Bidoma, Kilitami. As a dog, I mean, name, Bob. The Titina, Tikanda, a soya like it, Kilita, Mile, Toka Pidiwa, Tokatom, Natarile, yea, that's when any meeting alone nation, Kanda, yea, Kanda, Lone, Miu, Bane, Nea, make Candy who go, Jesus, Nea. That's a Kandaga Badesa, Tida Badesa. Now Kandamala Badesa. Together this late Saturday night at the Mata Lane, Bandra, Water, no game, market address. Mammy Malia Mabo Masado, the detail, letting ta video ma. Kandama Ascension, long needed, Kilita, me Kanda, beautiful. Make the who the Jason, a sin the chin, Chanta be named up, may